Viviendo en Atlas Sur, sei e mia che pari. Era sei e di viviendo in Atlas Sur, della città che pari, dalle pari, uscio qui da re, già. No? Nale da re, le la vita tutto già di re, di sei e te la ima pura, uscio tu alla re, su alla re, la teoria. No? Alle gare cime, c'è qui alle cime. E tra di genari le cime. Ah, di genari, mi hai visto la vita. Sono le cime. Allora, sei ma che sono duro. Riflessi in più tempo. No? La, lo dico lo la che sei di lì. Se mi piace la vita. Ja? Ti ha ne padre lo così ma. Pa mia, piano le vale. Pa mia, tutte vale. Pa mia, sogni vale. Sa di più. Più si mette lui, più mi si balla. No? Più mi si balla. Ora lì, da qui va a stanziare, poi va a vedere, e c'è. E noi è di male, se non lo dico in una classe fuori, da gioio vi lega male. E di gioio dice a me, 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 dice
ုသဘောပေါက်မှုဉာဏ်ဖြစ်မှုစသဖြင့်အများကြီးกว่าမယ်တယောက်နဲ့တယောက်กว่าသွားမယ်กว่าတော့กว่าကြတော့ဗာပြောချင်တယ်ဆိုတယောက်နဲ့တယောက်လုံးဝမနှိုင်းရှင်ပါပဲเนาะအဲဒီနာဒီနာဒီပထမဆုံးအလန်း20လောက်မှာ तू ကตายตายသွားမယ် तू ကရှင်းသွားမယ်နောက်အလန်း20လောက်မှာ तू ကချောင်ချောနေမယ်ကိုကရှင်းရှင်းသွားအစသဖြင့်เนาะခရီးရရှည်သွားပါအရှည်သွားမှာဆိုဒီ point မှာ तू သဘောပေါက်ရင်တော့သွားမယ်ဒီ point မှာကို challenge လင်တယ်အဲ now point now point တခုကျတော့ကိုကနားလည်မယ်နားလည်တယ်ပဲ तू ကလင်လင်တယ်အဲ့လိုရှိလည်မယ်အဲ့ဒါကျတော့ तू နဲ့ကိုနဲ့နိုင်မရှိနဲ့အဲ့တော့ကျွန်တော်တို့ဒီမှာပေးတဲ့စနစ်ကတော့point လေးတွေနဲ့ထောက်ထောက်ပြီးသင်ပြီးသွားမယ်စနစ်လေးဒီလိုသင်လာခဲ့တာဟုတ်လားဘာလို့ဘာကိုဘယ်လိုရှိမလဲဘယ်လိုတွေ့အောင်ရှိအောင်လဲတွေ့ဘာကိုတွေ့ရမလဲဆိုတာ principle လို့ခေါ်တယ်ဘယ်လိုရှိရမလဲဆိုတာ practical လို့ခေါ်တယ်နော်ဘာကိုတွေ့ကိုတွေ့ရမလဲမကာယရှိရင်ယုတ်ကိုတွေ့တွေ့ရမလဲယုတ်ကိုတွေ့ဉာဏ်ကာယဤတရှိကိုယုတ်ကြည့်ဘွားကနေတွေ့တာမှမဟုတ်တာနော်ကာယကိုရှိရင်ယုတ်ကိုတွေ့ရမလဲဆိုတာ principle ဘူးယုတ်မတွေ့ဘဲနဲ့ရှေ့ဆက်လို့ဘာမှမရဘူးကာယကိုရှိရင်ယုတ်ကိုတွေ့တွေ့ရဒါကမူဝါဒ principle လို့ခေါ်တယ် practical ကျတော့အဲ့ယုတ်ကိုတွေ့အောင်ဘယ်လိုရှိမလဲဒါ practical ခေါ်တယ်နော် principle အလုံးတူတူပဲလူတရားလည်းဒီရပဲလူတစ်ထောင်လည်းဒါပဲလူတစ်သိန်းလည်းဒါပဲတရားထုအလုံးကဒါပဲကာယရှိရင်ယုတ်တွေ့ရတယ်မိတုကိုမှချော့စီမပေးဘူးနော်ကျွန်တော်ကတော့ကာယရှိပဲယုတ်မတွေ့ဘူးအဲ့တော့ကာယကိုတခြားတွေ့တာသင်ပေးပါ노ပဲနော်ကာယမှာယုတ်ပဲရှိတယ်ယုတ်ကိုတွေ့တွေ့ရတယ်ဒါဘုရုမှချော့စီပေးလို့မရဟုတ်လားတခြားနည်းလည်းပေးလို့မရကာယကိုရှိရင်ယုတ်တွေ့ရတယ်ယုတ်ကိုတွေ့အောင်ဘယ်လိုရှိမလဲဒါကြတော့ကျွန်တော်ကလီလာတို့ပေးတယ်လွယ်ကူတဲ့နီးချုပ်ကြတယ်ဘလောက်လွယ်လွယ်နားမလဲတော့သူနားလဲတဲ့နီးစသဖြင့်စသဖြင့်ဒါကြတော့ဒူးချင်းဆိုင်ပါတယ်နော်ခုနက principle ဆိုတော့ဘူကတော့အားလုံးနဲ့ဆိုင်တယ်ဘယ်သူမှ short ပြီးလို့မရဘူး practical ကြတော့ဒူးချင်းနဲ့ဆိုင်တယ်ဒူးချင်းနဲ့ဆိုင်တယ်နော်အဲဒီတစ်ခေါက်မှသူရိုးတွေ့တယ်နောက်ခဏနေထိုင်တော့မတွေ့တော့နောက်တွေ့တယ်နောက်မတွေ့ဘူးအရှုပ်ချက်ကနေမှတယောက်တည်းကိုတယောက်တည်းကိုအဲ့ practical မှာချုပ်ပြီးမယ်အဲ့အရှုပ်တွေကိုကျွန်တော်တို့ကဒေါင်းလျှောက်ဖြည့်ရှင်းပေးရမယ်။ကုညီပေးရမယ်။ဘာလို့တူတယောက်ထဲမနိုင်ဘူး။တူတယောက်ထဲချက်လက်ပတ်ရမ်းနေပြီ။နော်အဲ့ကြတော့အဲကျွန်တော်တို့ကအဲ့ဒါကြတော့ဘာနဲ့သွားလဲဆို practical point နဲ့သွားရတယ်။အဲဟုတ်ပြီဒီတလန်းလားဒီတလန်းလားမယ်ရပြီ။နောက်တလန်းလားလေကားတက်တယ်လို့ပေါ့။တစ်ထစ်တက်တစ်ထစ်တက်ကြီးမြဲနောက်တစ်ထစ်တက်အဲ့လိုတင်ရတာ။နော်အဲ့တော့ကာယကိုရှင်ယောဂတွေ့ရမယ်ဆိုတာกายะအပိုင်းမှာအာယုံအရှိကအာယုံကြီးရုပ်ဖြစ်တယ်ဆိုတာတော့ဒါက solid တွေ့ရအဲရုပ်ဖြစ်အောင်တွေ့တဲ့အစဉ်ကျတော့တစ်လှမ်းချင်းတစ်လှမ်းချင်းတွေ့ရတာဟာကျွတ်နှာခေါင်းမှာတွေ့တယ်ကျွတ်အပိုင်းမှာတွေ့တယ်ကျွတ်ခေါင်းမှာတွေ့တယ်ကျွတ်ခြေမှာတွေ့တယ်စုံနေတာပဲအဲဒါတော့အဲ့လိုလေ့ကျင့်ခန်း practical လို့ခေါ်တယ်အဲ့ဒါကျတော့ကျွန်တော်တို့ practical point လေးနဲ့သင်ပေးတယ်နော်အဲအဲ့ point လေးမိမှသူကသွားလို့ရတယ်ဟုတ်လားဥပမာ release
ဒါရလဲဆိုပြည်ကြီးပွိုင်းလေဟလာသဘောပါလားညာအဆောင်ကြီးကောင်းကြီးဆိုပြည်ကြီးပွိုင်းအဲစိတ်အေးထားဒါပြည်ကြီးပဲစိတ်အေးထားဆောင်ကြီးစိတ်ရှိရှိထားဒါကြောင့်ပြည်ကြီးဖြစ်သွားတယ်အဆင်မရှိဘူးဗျာကျွန်တော်ကတော့ဘုံတိုင်းကျင်းပါပဲဖြတ်ညတယ်ဒါမင်းဘယ်ချေကျရုပ်တွေ့မလဲဆိုတော့အဲ့လိုလူပဲတင်ပြီးလို့ရပါတယ်နော်သို့တော့လွယ်ကူတက်တာတဲ့ဒီကတော့စိတ်အေးထားတတိထားဆောင်ကြီးလွယ်တာပေါ့ဟုတ်လားစရကလောင်ကြီးချမယ်ဘူးဘူးဒီဘာလို့မဲမဲမရလိုက်မဆိုလဲချရတယ်တင်ပြီးမယ်အဲ့လူတွေပါရင်လည်းပြောကျွန်တော်တို့ကတော့စောင့်တာစိတ်မရှိဘူးကြားဆိုတဲ့လူတွေလာခဲ့တင်ပြီးမယ်နော်အများကိုတင်တာကြတော့အများလုပ်နိုင်တဲ့ဒီလွယ်ကူတဲ့ဒီတင်ပြီးတယ်အဲဆရာတို့ကစိတ်အေးထားပြောတယ်ကျွန်တော်တို့စိတ်မရှိရှူရှဲရှူရဲချမယ်လာရခဲ့အဲ့လူလည်းလာတည်တံ့တင်ပြီးနော်ရှူရှဲဆိုရင်လာရတယ်စသဖြင့်နော်အဲ့တော့အများစင်ပြေမဲ့ဒီကိုဦးစားပေးတင်ပေးပါလေသို့တော့တူးချင်းမှလည်းသူ့ရဲ့အကြောင်းအကြောင်းတွေကြောင့်အများလို့မရှိဘဲနဲ့သူတန်တန်ရှူရင်လည်းရှိခဲ့လေအဲ့တန်တန်ဤတိုင်းကိုပဲတင်ပေးမှာနော်ဟုတ်ပါလားအဲ့ဒါ principle ဆိုတဲ့စကားလုံးနဲ့ practical ဆိုတဲ့စကားလုံးဒီဟာပထမဆုံး principle ဆိုတာတုတ္တမရဘူးဟာမာတရားအထုတ်တယ်ဆိုတာခန္ဓာကိုရှိရတာဖြစ်တယ်ဒါ principle လीခန္ဓာမရှိတရားထုတ်တာမဟုတ်တော့ဘူးလीအဲ့ဒါမှရှိရတာရှိတရားထုတ်တာမဟုတ်တော့ဘူးခန္ဓာမှတပါတွေ့ကြရတယ်ပေါက်တရားကြရတယ်ဟာလားရောက်ရှိနေတရားထုတ်တာမဟုတ်တော့ဘူးစိတ်ကတွေ့မှာပဲလीဟာလားစိတ်ကဟိုအရင်ကအကြောင်းတွေလည်းတွေ့မယ်အခုလည်းစိတ်ကူးရင်အများကြီးတွေ့မယ်မတွေ့ဘူးတာလည်းတွေ့မယ်အသမารိကောင်းလာလည်းတွေ့မယ်အာဘုရားဘုံတွေတွေ့မယ်ပရဲလုံးတွေရွယ်လုံးတွေတွေ့မယ်တချို့တီကောင်တွေတွေ့ရဆိုတော့လာပြောရှိသေးတယ်ခေါင်းမှာတီကောင်တွေရှိတယ်တွေ့တယ်အဲသူဘာလုပ်ပြီးလားမျက်လုံးဖွင့်ပြောရှေ့မှာမှန်ချမှန်ထဲမှာကြည့်ခေါင်းမှာတီကောင်ရှိတာလို့ကြည့်အဲ့လိုသင်ရတဲ့လူတွေလည်းရှိတယ်အဲ့တော့ principle ဆိုတာတရားအထုတ်တယ်ဆိုတာခန္ဓာကိုရှိတာဖြစ်တယ်အဲ့ principle အဲ့ခန္ဓာဆိုတာဘာလဲဆိုတော့တွေ့အောင်သင်တာ practical ညဘေးကပူခက်တယ်နားထောင်တာပူလွယ်တော့နော်ဟုတ်လားယာနေတာကယုတ်ချူနေတာကနံအဲ့ဒါ principle လို့ခေါ်တယ်နော်ယာနေတာယုတ်ရှိနေတာနံအဲ့ဒါ principle လို့ခေါ်တယ်အဲ့ဒါအလွယ်ဆုံးပဲလေနားထောင်လိုက်ရောကဲကတင်မဖေးပြီးပြီအဲ့ပြနေတဲ့ယုတ်ကိုတွေ့လားတွေ့အောင်ဘယ်လိုလုပ်မလဲအဲ့ဒါဒုက္ခရောက်တယ်ရှုနေတဲ့စိတ်ကိုတွေ့လားတွေ့အောင်ဘယ်လိုလုပ်မလဲအဲ့ဒါပြဿနာတက်ပြီဟုတ်တယ်လားအဲ့လုတ်ဟိုပြောလို့လွယ်တယ်နားထောင်လို့လွယ်တယ်ရှုလို့လွယ်ဘူးအဲ့ကျွန်တော်တို့အဲ့မလွယ်ဘူးဆိုတဲ့အပိုင်းကိုပဲ改ပြီးတာနော်တွေ့အောင်ဘယ်လိုရှုမလဲဆိုတဲ့အပိုင်းကိုပဲကျွန်တော်တို့ကအဲ့改ပြီးတာနော်ဟုတ်ပါလားအဲ့တော့ไล่ပါပြီးတော့အားထုတ်နေတဲ့သူကလည်းအဲတို့ကတော့တွေ့အောင်ရှိရမယ့်အပိုင်းကြီးတွေ့မှဖြစ်မလीဟုတ်လားတွေ့မှကိုယ်ပိုင်ညာဖြစ်မှာဟုတ်တွေ့အောင်လုပ်ရမယ်ဆိုရင်တော့ကိုယ့်ကိုယ်အားပေးရမယ်စိတ်ရှိရမယ်တွေ့အောင်ရှိမယ်ဆိုတော့သင်ယူမယ်ဆိုတော့စိတ်ထားလေးထားရတယ်ဟုတ်လားဘောရင်ဇာတရားဟောတရားနာတရားတော့ ਨੇ ဓာတုပါပြီးသွားပြီဟုတ်လားနော်ရှေးရပြရယုတ်နဝတိတာနံယုတ်နဲ့နံသာရှိတယ်ငါမို့သူမို့နံနဲ့ယုတ်တက္ကာတိတိပြုတ်ဝင်လိုက်တာနော်အဲတကယ်ပြုတ်အောင်တကယ်လုပ်မှရမယ်အဲဒါ principle နဲ့ practical ကိုပြပြပေးတာ now practical မှာ key point တွေပါလာမယ်ဘယ်လိုဘယ်လိုဘယ်ချက်ကိုမီးရမယ်ဘယ်ချက်ကိုမီးရမယ်ဆိုတာ key point ဘုရားသတိထားမယ်စောင့်ကြည့်မယ်စိတ်ရှိမယ်စသဖြင့်အများကြီးပေါ့ဒီခါလာသူကြိုင်တာစေလို့ဒီကံများသိဒါတွေ key point ဒီကီးတွေဖွင့်နေဖွင့်မှရတာတော့ချက်ရှိတယ်အဲ့ဒါဒီကိုကြာတော့တော့တစ်ချောင်းချင်းကိုဖွင့်တတ်အောင်အချိန်ပေးပြီးတင်ရတယ်ဒါမှကျွန်တော်ဆိုတော့တစ်နှစ်ပတ်လုံးဖွင့်တာဟာနော်ခုန principle ပြောတာတရက်နဲ့တောင်ပြီးသေးတယ်နော်နေ့ပိုင်းရတဲ့ဒီတောင်တရက်နဲ့ပြောရတယ်ဘောပါလားတကယ်ကျင့်တဲ့ခါကျတော့အဲရုပ်ဆိုတဲ့ခန္ဓာတို့ကိုတော်တော်ကြည့်ရပါတယ်နာဆိုတဲ့ခန္ဓာတို့ကိုတော်တော်ကြည့်ရပါတယ်အဲဒီတော်တော်ကြည့်ရတဲ့အပိုင်းကိုကျွန်တော်တို့စံနေစုံကကူညီပေးနေတာဖြစ်တယ်ဟုတ်ပြီဒါတစ်ချက်မင်းတို့စံနေစုံကဒါတွေတင်ပြီးတော့ဘယ်နည်းဘယ်လမ်းနဲ့သွားနေတာလို့
မေးရလို့ရှိတယ်မေးလည်းမေးကြတယ်ဒါလေးပြောပြနော်တရားအထုတဲ့အခါမှာတကယ်ဒီတရားအထုတဲ့လောကတောင်းလောကမဟုတ်လေဘုရားရှင်ကိုယ်တော်မကြီးဟောသွားတဲ့အဲသုတ္တန်ဒီဒေသနာတွေအကုန်လုံးထဲမှာတကယ်ကိုဟာဟိုဘယ်လိုခေါ်လဲအဓိကထားပြီးတော့မဖြစ်မနေလေ့လာရမယ်တရားအထုမှုနဲ့ပတ်သက်လို့ရှင်မဖြစ်မနေလေ့လာရမယ်ဆိုရက်ကျမ်းนี่တုတ်တန်นี่ရှိတယ်နော်တုတ်တန်သူတုတ်တော်တိလေးတွေပုံတကယ်အချုပ်ကြီးတွေရှိတယ်နံပါတ်1ဓမ္မစကြာနော်နံပါတ်2ပိဿသမုပ္ပါနံပါတ်3မဟာပရိသနာတုတ်အာကရာဇဂုရမကြီးပြောသွားတယ်နောက်နံပါတ်4ရှင်သာရိပုတ္တရာဟောတယ်ပရိသန္တမြတ်နောက်နံပါတ်5ရှင်မဟာဗုဒ္ဓဂေါသပြန်ယူသွားတယ်ဝိသုဒ္ဓိမြတ်ဒီ5ခုကတော့တကယ်ကိုအချုပ်ပဲတရားထုတ်တယ်ကဲအဲ့အချုပ်ဆိုတော့မင်းတို့အဲ့အချုပ်နဲ့ကဲအောင်ဟောပြောနိုင်လို့လားကွကျင့်နိုင်လို့လားပြနေတာဟုတ်ရဲ့လားပြန်စမ်းစစ်ကြည့်အောင်ကျွန်တော်တို့ကိုယ့်ရဲ့တာအထုတ်လာတဲ့ခါတော့ပါလားနော်ဓမ္မစကြာမှာသစ္စာ၄ပါးဟောတယ်ပရမသုံးသစ္စာဒုက္ခသစ္စာဒုက္ခသစ္စာဟုတ်လားဒုက္ခသစ္စာမှာတိလိုက်တဲ့အချိန်မှာတိပယ်စိုက်ပွားမူရသစ္စာပယ်တယ်မူရသစ္စာစိုက်တယ်မေဃသစ္စာနဲ့ပွားတယ်တိပယ်စိုက်ပွားအဲ့ဒါဒုက္ခသစ္စာဆိုတာပါလေဒုက္ခမှတရားပေါ့ဒါဒုက္ခပဲအမှန်ဆုံးပဲဆိုတာခန္ဓာနော်ဒါဆိုပါရဏကနာဒုက္ခအဲရှေ့ပိုင်းကြီးမှာပါတဲ့ကလားဇာတိစရာမြေလနာတို့အပိယကိတမြေကောဒုက္ခတို့ပိယိဝေပြောကဒုက္ခတို့ယံပစ္ဆနလဘန္တိယဒါလည်းဒုက္ခတွေပဲအဲ့ဒါကြပါလဲစိတ်ဆင်းရဲခြင်းဒုက္ခတွေလူကျင်နာမြတ်စိတ်ဆင်းရဲတာဗောဟဟလားလူကျင်နာရစိတ်ဆင်းရဲတာဗောဖြစ်ချင်တာမဖြစ်စိတ်ဆင်းရဲတာဗောဒါစိတ်ဆင်းရဲခြင်းဒုက္ခနော်အဲ့ဒါဇာတိစရာမရဏကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒုက္ခတကယ်ဒုက္ခဆိုရကြတော့ခန္ဓာရခြင်းဒီဒုက္ခအဲ့အဲ့ခန္ဓာကိုမြင်အောင်ကျွန်တော်တို့ကရှုပဲခန္ဓာကိုဒုက္ခဖြစ်မြင်အောင်ရှုတယ်ဒုက္ခဖြစ်တောင်းမြင်တာမဟုတ်ဘူးအနေဆုံးမြင်တာခန္ဓာကိုအနေဆမြင်မယ်ပြီးတော့မှဒုက္ခမြင်မယ်ပြီးတော့မှအနတ္တမြင်မယ်ဒါတောင်မို့အနေဆုံးအနေဆမြင်မယ်ပြီးရင်အနတ္တမြင်မယ်ပြီးဒုက္ခမြင်မယ်စသဖြင့်အဲ့တချို့လဲခန္ဓာကိုဓာတ်ရဲ့ဒုက္ခမြင်တာရှိပါတယ်နော်ဒါကနေစာဒုက္ခအနတ္တလက္ခဏာ3ပါးဇလုံးပြည့်စုံမှတာလေဒုက္ခသစ္စာကိုမြင်တယ်လို့ခေါ်တာအဲ့တော့ကျွန်တော်တို့သွားတာခန္ဓာကိုအဲ့နေစာဒုက္ခအနတ္တမြင်အောင်အာထုံကဖြစ်ခြင်းတော့ဓမ္မစကြာနဲ့ကိုက်ပါတယ်လို့အချက်ရပါတယ်နော်နေစာသမုပ္ပါနေစာသမုပ္ပါပဲခန္ဓာကိုခေါ်တာပဲခန္ဓာ5ပါးနော်ဒါပေမဲ့ပြိစာသမုပ္ပါကနောက်မကြာသောကာလမှာဒီဇွန်မှာပဲပြိဿသမုပ္ပါတိုင်အာထုတ်ခြင်းကိုကီးပွိုင်လေးတွေအချင်းချုပ်လေးတွေတင်ပါအောင်မယ်။နောက်တင်းချုပ်လေးတွေကီးပွိုင်လေးတွေရပြီးအဲ့တိုင်အာထုတ်ပြီးအကျယ်ကိုလည်းတင်ပြီးပါအောင်မယ်။နော်အကျယ်ကြီးတန်းတယ်လို့မရအောင်ပြိဿသမုပ္ပါကျေပြန့်လို့လည်းကျေပြန့်လို့ကတော့အနစ်ချုပ်ရည်အရင်တင်ပါ။ဒါတိမအဲပြိဿသမုပ္ပါတိုင်အာထုတ်တတ်မယ်ဆိုတော့တင်ပါ။မဟုတ်ဘူးအဝိဇ္ဇာနဲ့ဟိုအစုံကြီးတင်လိုက်ချက်လက်ပတ်ရန်သွားမယ်။အဲ့ဘယ်နာစားရတော့မသိဘူး။တရားလူတွေကြုံမြင်ကြည့်ကြပါလား။ပိစတ်သမောအင်္ဂါဆက်ပါဘယ်အင်္ဂါရှိမလဲ။ဒီတောက်လူပြေးလိုက်။နော်စဉ်းစားမနေနဲ့မသိဘူးလို့ပြေးလိုက်။သိမှမသိတာ။ဟုတ်တယ်လား။စဉ်းစားနေခေါင်းရှုပ်တယ်လေ။ဟုတ်လား။မသိမှမသိတာယူ။အင်္ဂါဆက်ပါဘယ်အင်္ဂါရှိမလဲမသိဘူး။ဟုတ်လား။ဘယ်အင်္ဂါမှာခန္ဓာရှိတယ်မသိဘူးပြေးလိုက်။အေးအဲ့ဒါလေးတွေကျွန်တော်တို့ဆွဲထုတ်ပြအောင်မယ်။ဟုတ်ကြ။နော်အဲ့တော့ဘယ်နေရာကြီးပိဿသမုပ္ပါဒ်ကိုပိုင်ပိုင်နဲ့နဲ့ရှုရမယ့်နေရာတွေဖတ်တာနဲ့ဝေဒနာနေရာဖတ်တာမှာပါရှိမလဲဖတ်တာဒီအာယုံဒွါရတိုက်လို့စိတ်ဖြစ်တာကိုဖတ်တာလို့ခေါ်တယ်အဲ့တော့စိတ်ကိုရှုလို့ရတယ်နော်စိတ်ကိုရှုရင်စိတ်ရဲ့စိတ်ဓာတ်ဥပဒနာဖြစ်မယ်စိတ်မှာဖြစ်တဲ့ခံစားမှုရှိရင်ဝေဒနာဥပဒနာဖြစ်မယ်စိတ်မှာရှိတဲ့သဘောတရားတွေရှိရင်ဓမ္မဥပဒနာဖြစ်တယ်ဟုတ်ပါလားဟုတ်တာကဲအလိုရရှိတယ်နော်ဝေဒနာဝေဒနာခိုက်မှာဝေဒနာရှိလို့ရတယ်ဝေဒနာသိနေစိတ်ကိုရှိလို့ရတယ်
ဝိညာဉ်တော့ပြောင်းနေတဲ့အာသင်္ခါရခန္ဓာကိုချုပ်လို့ရတယ်ဝိညာဉ်ကဘာကြောင့်ဖြစ်လဲရုပ်တွေကြံတော့ဆိုပေါက်ပြန်လို့ဖြစ်တယ်ကာယကိုချုပ်လို့ရတယ်ဟုတ်လားကာယဝိညာဉ်စိတ်ဓာတ်ဓမ္မအကုန်လုံးချုပ်လို့ရတဲ့နေရာကြီးဖတ်သားနဲ့ဝိညာဉ်တတိပဒံ၄ပါးလုံးချုပ်လို့ရတယ်ခန္ဓာ၅ပါးလုံးချုပ်လို့ရတဲ့နေရာဟာဒီလိုလေးတွေဒီလိုလေးတွေပေါ့ဒါကနောက်တစ်ချိန်တည်ဆုံးမယ်အဲဒီခါကျတော့ကျွန်တော်တို့ဒီမှာသင်တဲ့နေရာမှာဖတ်တာအခိုက်မှာအာယုံဒေါရတိုက်လို့စိတ်ဖြစ်တယ်ဆိုတော့မသိဘူးလားသင်တယ်လေဟာဖတ်တာအခိုက်ကိုသင်တယ်ဟာတိကများတိလို့သင်တယ်ဒါဝေဒနာကြောင့်မသိဘူးလားသင်တာပေါ့အချက်ကြီးသင်တာပေါ့နော်ဒါတော့မှအချုပ်လေးတွေပဲသင်တာပါသေးတယ်နောက်တကယ်ဝေဒနာကျင့်ကျင့်စဲမှာ practical ဘက်မှာထပ်သင်ပါလေအများကြီးရှိတယ်အဲဒီခါကျတော့ပိစတ်ကျွန်တော်တို့လေ့ကျင့်နေတဲ့လေ့ကျင့်ပြီးပိစတ်သမှုပတ်နဲ့မကြိုက်ဘူးလားကြိုက်တယ်။ဒါမှစကြာနဲ့လည်းကြိုက်တယ်ပိစတ်သမှုပတ်နဲ့လည်းကြိုက်တယ်။မဟာသတိပဋ္ဌာန်တော့အကုန်လုံးသိပြီးသားကာယဝိညာဉ်စိတ်ဓမ္မမကြိုက်ဘူးလား။ကြိုက်တာပေါ့။နော်။ကြိုက်တာ။ဟဲ့။အဲနောက်တစ်ခါဗါလေ။ဒါဗါလေ။အဲဘုဒ္ဓရီမဲ့ပြိတ္တမိရမဲ့အဲပြိတ္တမိရမဲ့ဆိုတော့အပြိတ္တမိရမဲ့နော်သူကဘာလဲဆိုတော့တမာထတမာရီနဲ့ပညာကိုတွဲသွားတယ်ကြီးတွဲသွားတယ်ကြီးမကြိုက်ဘူးလားနော်ကြိုက်တာပဲအာယုန်ထင်ရှားဉာဏ်ပြောင်းသွားအာယုန်ထင်ရှားဉာဏ်ပြောင်းသွားပြိတ္တမိရမကြိုက်နော်ဝိသုဒ္ဓိမဲ့ဝိသုဒ္ဓိမဲ့မှာဝိသုဒ္ဓိမဲ့သင်ဘူးတဲ့လူတွေလိလာဘူးတဲ့လူဆောင်းဝင်းဖြစ်ပြီးတော့သိတယ်။ယုံနေတာဘယ်ဟာစရှိအောင်လဲ။ဝိသုဒ္ဓိမဲ့မှာအကျယ်ဝင်းကြီးကလား။နော်။နိုင်ငံကစရှိမဲ့ဆိုရင်ဇံတမာရီရောက်အောင်အာထုပ်ပြီးမှဇံမထပ်ပြီးနိုင်လို့ရှိပါ။ဒါအချုပ်လေးတွေပဲပြောသွားမှာ။နောက်တော့မှအကျယ်သွားတယ်။ဟုတ်လား။နော်။နိုင်ငံနာမစရှိလို့သူဒီဇံတမာရီရောက်အောင်ထူတော်မှာပဒမဇာနေသောဝိဒါဇံတက်တဲ့ဇံသောဇံသံမာရီထူကောင်ပြီးမှဇာမထ၍နာငူရှိမယ်သို့မဟုတ်ယုတ်ကိုရှိမယ်အဲ့တော့ဘာလဲဆိုတော့သမထယာနိကပေါ့သမထသမာဓိနည်းနဲ့သမထထူကောင်ပြီးမှဝိပဿနာကုမယ်တဏီနောက်တဏီဇံတိသမာဓိမထူကောင်ပဲနဲ့အရှုခံထင်ရှားယုတ်အမရှုခံထင်ရှားအောင်တမာရီထူတော်ပြီးရှုတာကြတော့ယောဂစရှုပါကဲကျွန်တော်တို့ဒီမှာဇာန်စတယ်လို့မသိဘူးဘာလို့ဇာန်ရဖို့ဒီလိုမကျင့်နိုင်ဘူးကျွန်တော်သိတယ်နော်ဟုတ်လားကျင့်နိုင်အဲ့လောက်စိတ်မငြိမ်ဘူးနော်အဲ့တော့ဇာန်ရအောင်ဘယ်လိုလုပ်ရကျင့်နိုင်လဲဘာမှအလုပ်မရှိတဲ့လူကျင့်နိုင်ရှင်းပြောရနော်အဲ့အလုပ်နေတဲ့လူရှိကျင့်နိုင်တယ်ဟာတန်ဃာတော်တွေအလုပ်နေတယ်ဘာမှစီပွားရေးမလုပ်ရဘူးအခုတန်ဃာတွေတော့မပြောတော့ဘူးအရင်တန်ဃာတော်ဆိုဘာမှအလုပ်မရှိဘူးဟိုစီပွားရေးမရှိဘူးစီပွားရေးမရှိဆိုဒီပင်ပါရေးရှိတယ်ဘာရေးမှမရှိဘူးနော်အဲ့တော့ဘာရေးမှမရှိတဲ့သူတွေဒီအရေးကိစ္စအတော်နေပါတဲ့သူတွေဒါနဲ့ဇန်ကိုအဲကောင်းကောင်းမွန်မွန်ဒူတော်နေမှာလေရမဲစွေလည်းဘာရေးမှမရှိဘာမှအပူမရှိဆိုတော့ဇန်လမ်းကျင့်ပြီးတော့ဟမ်အဘိဓေဟုတ်လားအဲအဲ့လိုမှမဟုတ်ဘူးဟုတ်လားတရားထိုင်လို့လို့တော့အလုပ်တွေကများလိုက်တယ်တန်းစီနေတာပဲဆိုလိုက်ပြီးတော့မလုပ်ကြနဲ့ဇာလမ်းမလုပ်ကြနဲ့နော်အဲ့ဒါကကျတော့ကာယကိုရှိရင်ရုပ်ကိုတွေ့ရတယ်ထိုက်တဲ့နဲ့တမာရီရရင်ရုပ်တွေ့မယ်လေဟုတ်လားအရှိကံကိုတွေ့နိုင်လောက်တဲ့တမာရီရရင်အရှိကံကိုတွေ့မယ်အရှိကံနဲ့ဉာဏ်ဖြစ်မယ်ကဲအဲ့တော့ကျွန်တော်သွားတာဘူးဆိုပြီးမနေဘူးကြိုက်ပါဒီကစသည်ကြည့်လို့ရတယ်။နော်။စစ်လို့ရတယ်။စမ်းတက်လို့ရတယ်။စမ်းတက်ခံပါတယ်။နော်။ဒီမစကြာနဲ့လည်းကိုက်ညီပါတယ်။ပြိပိစသဘောပတ်နဲ့လည်းကိုက်ညီပါတယ်။မဟာသီပြာဆိုနဲ့ကိုက်ကြည့်ပါတယ်။ပိတံမိတာမနဲ့လည်းကိုက်ညီပါတယ်။ဘူဒ္ဓရီမနဲ့လည်းကိုက်ညီပါတယ်။ဒါလေးတွေကကိုယ်သွားနေတဲ့လို့ကိုယ်လုံးနေတဲ့လို့ကိုယ်ကိုအားထုတ်နေတဲ့ဒီစနစ်ဒီဟာတကယ်ဘုရားဟောဒေသနာတွေသုတ်တန်တွေနဲ့ကိုက်ညီသလားဆိုစမ်းစစ်ပြရပါ
နော်အဲဒီတုတ်တန်လေးဒေသနာတွေအကုန်လုံးအစဆုံးမဖတ်နိုင်ကြလို့ကျွန်တော်ကတော့ဖတ်ခဲ့ရပါတယ်ဖတ်နေရပါတယ်ဖတ်နိုင်ပါတယ်အဲ့ဒီထဲမှာတကယ်လူတွေနဲ့ကိုက်ညီမဲ့အဲလူတွေလုံနိုင်မဲ့အချက်လေးတွေကိုရွေးထုတ်ပြီးတော့ကျေးဆက်ပြီးတော့သင်ပေးခြင်းဖြစ်ပါတယ်နော်အဲလူတွေမလုံနိုင်တဲ့နေ့တွေအများကြီးပါနော်အဲတန်ဃာတို့ဒီမှာလုံနိုင်တဲ့နေ့အများကြီးပါတယ်အဲတာမန်လူတွေမလုံနိုင်တဲ့နေ့တွေအများကြီးပါတယ်တာမန်တန်ဃာတွေလည်းမလုံနိုင်တဲ့နေ့အများကြီးပါတယ်အဲဒီမှာလုံနိုင်တာလေးကိုရွေးထုတ်ပြီးသိချင်ကပြီးတာဖြစ်တယ်အဲ့ဒီကတိုင်းတို့ဘာလို့အတူပါကမ္မထာအဝေးကြီးနော်ခေါင်းစဉ်တော့မကြောက်မှာမဟုတ်မသိဘူးဟာကျွန်တော်လည်းမလုပ်နိုင်ဘူးသူများလည်းမသိဘူးဇာမဖြစ်ရင်တော့ကြည့်ရတယ်အဲ့တော့ကိုလုံနိုင်တာတနည်းအားဖြင့်ကိုလုတ်ဖူးတာပဲတင်ပါလေနော်ဒါကျွန်တော်တို့ပင်ကြားမှုစနစ်ကိုဟိုအများနာလဲအောင်ပြောပြတယ်နော်ဒီရည်နဲ့ဘောင်းဝင်အောင်လို့ကျွန်တော်ပုံစံထုတ်ပြီးတင်တယ်။အဲ့တော့ခုနလိုပရင်စီပယ်တွေထုတ်ပြီးတင်တယ်။ပရက်တီကယ်တွေလည်းဟာငါပြောတဲ့အတိုင်းလုပ်မဟုတ်ဘူး။လုပ်ကြည့်လုပ်ကြည့်လုပ်ကြည့်ရင်တော့အဲ့တယောက်ချင်းတယောက်ချင်းမှာပရက်တီကယ် point လေးတွေပါလေးတွေလိုတယ်ပါလေးလိုဆိုတော့ပြည့်ပြည့်ပြီးတော့တင်ကြားပြီးတဲ့စနစ်ဖြစ်ပါတယ်။အဲနောက်ရက်တွေနောက်ရက်တွေမှာဆိုရင်ကျွန်တော်တင်ကြားမှုပုံစံလေးမျိုးစုံတွေ့ရပါလိမ့်မယ်။နော်ဘုံတန်နဲ့တင်သူကပြင်းမယ်အဲ့တော့မြဲမပြတ်ဟိုစိတ်ဝင်စားမှုဖြစ်နေအောင်နော်လေ့ကျင့်ရတာလေ့ကျင့်ခွင့်လာတာမပြင်းရလေအောင်မယိုးရလေအောင်နော်ပြောเจ้าနေပြော်ရေးစားတော့အဲ့လိုတင်ပေးပါနောက်မှာလီမီအဲ့ဒါတင်ကြားမှုစနစ်ကလေးရှိခြင်းကြောင့်နောက်ရက်တွေလည်းမပြတ်မခွက်ပုံမှန်လေးအဲကြောင်းတကြပါအဲ့ဒါလေးပြောခြင်းတယ်မဟုတ်လို့ရှင်ပြတ်သွားမယ်ဆက်ပြတ်သွားမယ်ပရက်တီကယ်မကျွမ်းကျင်ဖြစ်သွားမယ်နော်နားရည်တော့ကိုကြားဘူးလေဒီနားကြဒီလိုကိုနားကြကိုလိုလိုဆရာတွေပြောတယ်ဆရာမတွေပြောတယ်စီနီယာမမတွေပြောတယ်အင်းအင်းအင်းနောက်တော့လုံမှာဘို့ဆိုတော့လူကနောက်ဘရောမှာလုံဖြစ်မှာမဟုတ်တော့သေးတာသေးသွားမယ်လုံဖြစ်မှာမဟုတ်အဲ့တော့အများလို့တော့လိုက်လို့လိုက်မယ်ဟဲ့ဆိုတော့လူကအများနဲ့တူရောပါသွားတယ်နော်အများနဲ့တူရောပါသွားတယ်အဲ့တော့အများနဲ့အတူရောပါတဲ့အခါမှာစောစောကြံပိကျက်လေးကိုခရီးဆိုင်ပါအများနဲ့အတူအားထုတ်ပါကိုယ့်လုပ်ကိုယ်လုပ်ပါတေချာမှတ်နော်အများနဲ့အတူအားထုတ်ပါကိုယ့်လုပ်ကိုယ်လုပ်ပါကိုယ့်လုပ်ကိုယ်လုပ်ပဲအများနဲ့လျှောက်အများနဲ့လျှောက်ရောနေတယ်ဆိုရင်ရောရောရှိဖြစ်တယ်ဟုတ်လားကိုယ်ဘာမှရမှာမဟုတ်ဘူးနော်အဲ့ဒါတော့ကိုယ့်လူဝေဖန်ဒီလူဝေဖန်ဟိုပြောဒီပြောအဲ့ဒီဘာမှရမှာမဟုတ်ဘူးဘေးလူအတွက်တော့အနောက်ဆက်ဖြစ်တယ်အဲ့တော့အများနဲ့တူအာထုတ်ပါဆိုတာဘာဖြစ်လို့လဲဆိုတော့အများအတွေ့အကြုံကိုရလို့ဒါတို့ကအများနဲ့ကြတော့ကလုံးဖြစ်တာပေါ့လေကိုတယောက်တည်းကြတော့နေရွှေညရွှေပေါ့ဟုတ်လားအဲ့တော့အများဆွေးနွေးတာကိုဘူးတူရရမယ်ကိုကြုံလိုက်ရင်ဘယ်လိုလုပ်ရမလဲဆိုတော့အဖြေလေးတွေရမယ်မှတ်သားဖို့ရမယ်အဲနော်အဲ့တော့အားလည်းထုတ်ကိုမှတ်သားမချစ်သေးတယ်ရေမှတ်ထားဟုတ်လားအဲ့တော့အများနဲ့တူအားထုတ်ရအောင်ကျွန်တော်တို့ကဇွန်ကိုနေတိုင်းဖွင့်ပြကြတယ်ကိုလုတ်ကိုလုတ်ပါနော်များနဲ့တူအားထုတ်ရေးကိုလုတ်ကိုလုတ်ပါနေစဉ်နေချင်းပါဒါလေးတွေကအရေးကြီးတဲ့အချက်လေးတွေပါအဲကျမတို့ကဟောလေ beginner 3 step ပြီးပါပြီအဲဂျားထဲမှာတော့ဘာမှမလုပ်ဖြစ်ဘူးနေခဲ့တော့အဲ့လိုနေနော်ကျွန်တော်ကပုံမှန်လုပ်တဲ့လူတွေကတောက်လျှောက်တောက်လျှောက်ခေါ်ခေါ်မှာဖြစ်တယ်နော်ပုံမှန်လုပ်ကြပါနော်ကဲဟုတ်ပြီဒါလေးကကျွန်တော်တို့သွားနေတဲ့လမ်းကြောင်းရယ်သွားတဲ့နဲ့ပုံစံရယ်နော်ဘာလို့ဆိုတာအဆက်မပြတ်လိလာမယ်ပညာရတခုဖြစ်တယ်အဆက်မပြတ်လေ့ကျင့်ရမယ်ပညာရလည်းဖြစ်တယ်နော်မြေတန်းလိလာမြေတန်းလေ့ကျင့်မြေတန်းလိလာမြေတန်းလေ့ကျင့်မှအဲတသက်လုံးကဆွဲလာခဲ့တဲ့အမားတွေတသက်လုံးကဘောတသန်းတရာလုံးကဆွဲလာခဲ့တဲ့အမားတွေကိလေသာတွေဆိုတာဟုတ်ကျွန်တော်တို့နိုင်မှာဖြစ်တယ်ဘောပါလားနော်အဲအဲ့လိုလေးတွေဖြစ်ဖို့အတွက်ကိုတိတ်လဲပင်ပင်မမမဟုတ်ပဲနဲ့ပုံမှန်လေးလုတ်သွားရုံနဲ့နော်ခီးရောက်သွားတဲ့ပုံစံကိုကျွန်တော်တို့ကမြေတမ်းလုပ်နေပါတယ်အဲ့
အသေးသေးဆယ်လို့ဘူးကျန်တဲ့ရက်တွေလွတ်ထားလို့မဟုတ်ဘူးအားလုံးတနေ့နေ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 ပုံမှန်ပုံမှန်သွားကြမယ်ဒါလေးတွေကောင်းတဲ့တေကထည့်ထားကြပါနော်နောက်ရက်တွေလည်းအဲ့လိုပုံစံမျိုးမျိုးနဲ့သင်ပြီးမှစီစဉ်လေးရှိပါတယ်ဒါကကျွန်တော်တို့ beginner ဆိုတဲ့သင်ကြားမှုဆိုဒီကအဲ့လိုပေါ့ principle လေးတွေ practical လေးတွေအချုပ်လေးတွေပြန်ပေးရတယ်ဒါတချို့ကလည်းဟိုဘယ်လိုအထောက်အမှန်မသိဘူးဆိုတဲ့လူတွေရှိကြတယ်အဲ့တော့အစကနေစအပြေးပြေးပြန်သင်ပြီးတော့စဒီကနေပြောမှအခြေခံလေးတွေပိုင်နေသွားပြီဆိုတော့မှအပေါ်ပိုင်းညံပိုင်းနေသင်ရအောင်ညံနေညံနေအစစ်စစ်မြင့်တက်ပုံသင်ရအောင်အဲ့ဒါကြောင့်ကတော့ဒူးချင်းတယောက်ချင်းသင်ရတာဒီတယောက်ကဘယ်ညံလောက်မှဖြစ်နေအဲ့ညံကိုစင်ကြယ်အောင်သင်ရတယ်ဒီတဲ့တစ်စင်ဖြစ်တဲ့ညံဖြစ်အောင်သင်ရတယ်စသဖြင့်နော်အဲ့လိုသွားမှသာတရားအထုတဲ့မြေတားရကျွန်တော်တို့ပန်းတိုင်ကျွန်တော်တို့ရည်မှန်းချက်ကရောက်မှာဖြစ်ပါတယ်နော်အလူဖြစ်အောင်လို့ပဲကျွန်တော်လည်းတန်းတူပံ့ပိုးပေးမယ်ယောဂီတွေလည်းမှန်မှန်လေးစူးစမ်းကြဖို့လိုပါလိမ့်မယ်နော်အဲ့တော့နောက်ဆုံးချက်ကတော့ကိုရချင်ကိုလုံးနော်သူကပြောတာအများနဲ့တူအတူကိုလုံးကိုလုံးအခုကကိုရချင်ကိုလုံးတရားကိုသာပြီးသားအဲ့ဒါနီးအဲ့ဒါနော်နာတော့အဲ့ကိုရချင်ကိုလုံးလို့ပြောတာအချင်းချင်းပြောရင်နော်စာလူသာမိမိကိုယ်သာကိုယ်ကိုရရပဲရှောက်ပြောတာအဲ့တော့တရားအချင်းချင်းပြောတာမင်းလို့မင်းရချင်မင်းလို့အဲ့လိုပြောသွားတာနော်ကိုလုံးမှကိုရမယ်ဒီလိုပြောသွားတာဟုတ်လားအဲ့တော့ကိုမလို့ကျွန်တော်ကိုမင်းမှလုပ်နေမယ်ကိုကနောက်ကသူလုပ်တာလိုက်မယ်မရဘူးနော်အဲ့တော့တရားဦးရောလမ်းသူဦးဒီတာသွားမယ်လားကိုလုံးမှကိုရမှာငါလုပ်ပြီးပြေတိန်လုံးလိုက်ခဲ့တော့ခေါ်လို့မရဘူးဟုတ်တယ်လားကိုယ်မှတရားလုပ်နေတယ်သူလုပ်နေကြတယ်သူကသူ့နောက်လိုက်မယ်မရဘူးကိုလုံးမှကိုရမယ်ကိုရခြင်းကိုလုပ်အဲ့ဒါဆိုတော့ကိုတနေ့ကကိုငါဘာလုပ်မှလဲဆိုတာကိုယ့်ဘာကိုမေးလို့ရအောင်ဒါမို့ငါဘာလုပ်နေလဲကိုယ့်ဘာကိုမေးလို့ရအောင်ပဲနော်ဟုတ်ပြီအဲ့ဒါဆိုဆွေးနွေးမဲ့သူတွေမေးမြန်းမဲ့သူတွေရှိနေပြောကြပါကျွန်တော်တို့ပေးနေတဲ့ပုံစံပွားနေတဲ့လမ်းကြောင်းတော့ဤသို့ဤပုံရှိပါတယ်နောက်တစ်ခုကအားလုံးကိုစကားဖွင့်ထားပါတယ်နော်ဟုတ်လားဝင်ကြီးလည်းမရှိပါဘူးဖြတ်ပိုင်းလည်းမရှိပါဘူးနောက်ဆုံးအလူခံလည်းမရှိပါဘူးဘာမှမရှိပါဘူးနော်မျက်နှာလိုက်မှုလည်းမရှိပါဘူးနော်အဲ့ဒါကိုယ်လုံးမကိုရမယ်ကိုမေးရင်ကိုသိမှာပဲကိုအားထုတ်ကိုရမယ်ဟုတ်လားအဲ့တော့အခုတင်ကြားမှုပိုင်းကိုမကျင့်ရတာတွေရှိနေပါတယ်။ဒါဆိုကျွန်တော်တို့ကီးပွိုင်းတွေပြောသွားတော့တချို့ကမကျင့်ရဘူး။ဒါပေမဲ့ကြားဘူးထားမယ်။နောက်ထပ်ခါတစ်ခါကြားဘူးမယ်။နောက်လုပ်တဲ့အခါမှာအဲ့ဒါလေးတွေကြားဘူးတဲ့အတိုင်းလုံကြည့်မယ်လုံကြည့်မယ်ဆိုတော့နောက်တော့ကျင့်ရသွားမှာ။ကျင့်ရသွားမှာ။လောလောဆယ်မကျင့်ရသေးလို့လည်းစိတ်မပြတ်ပါနဲ့။ကျင့်ရတဲ့တည်းကိုတင်မှာဖြစ်ပါတယ်။မိမိတို့တည်လို့တဲ့အပိုင်းလေးတွေလည်းကိုတည်ကျင်တဲ့လောက်လေးကိုပဲမေးတာအကောင်ဆုံးပဲကြားမှုတာရှောင်မေးလို့ရှိရင်တကယ်လည်းတည်တာလည်းမဟုတ်တကယ်လည်းလောက်တာမဟုတ်ဘူးအမှုရနော်အင်ပရက်တီကယ်မကြဘူးပေါ့နော်ပရက်တီကယ်ကြတဲ့မေးခွန်းလေးတွေနဲ့ပရက်တီကယ်ကြတဲ့လမ်းကြောင်းလေးတွေပေါ့အကောင်ဆုံးပဲနော်ဟုတ်လားအေးအမီးရပါပြောချင်တယ်အမီးရဟုတ်ဆရာဒီရက်တွေမှာဟိုဆရာပြောထားတယ်လေကုကိလေတာကိုမြင်သူများကိလေတာတွေမြင်လာတယ်ဆိုတယ်ဟုတ်တယ်လေအဲ့ဟာအဲ့လိုနေစင်မှာနေရင်းနဲ့ဟိုပြောနေတဲ့စကားနားထောင်ရင်ကိုယ်စိတ်မှာဖြစ်သွားတာလေသတိထားရင်းနဲ့သူ့စိတ်ကဘာဖြစ်နေလဲကိုယ်စိတ်ကဘာဖြစ်နေလဲဆိုတာမှန်းလို့ရလာတယ်ဆိုဟုတ်တယ်မှန်ကြတာဒီကောင်းတာပေါ့အဲ့လိုသိအောင်မတရားအထုတာပဲလေနော်ဟုတ်လားတရားအထုတာကိုမှဖြစ်တာကြီးပဲကြီးခိုင်းတာမဟုတ်ဘုရားရှင်ကိုယ်တော်များရဲ့ပါဠိတော်တွေဖတ်ကြည့်ပါနော်အေဇဒဝဗိဒဝကာယကာနုပတိဝေဟာရတိ
နော်ဣဇ္ဇတဝဘိဒဝစိတ်တည်းစိတ်တဏုပဒနာဝိဟာရတိဒီလိုလာတာလေဟာကိုယ်ကိုယ်လည်းကြည်သူများလည်းကြည်ကိုယ်ကိုယ်လည်းသူများလည်းကြည်ဆိုတာညိုင်းဒီပဒနာကဘုမပါတယ်အဲ့လိုကိုကြည်သွားမှာကြည်သွားကြမှာဘာဒီကောင်းဆိုကိလေသာတွေပုံမြင်မယ်ဒိဋ္ဌိတွေပိုးစင်တယ်ကိုယ်ကိုယ်တော့မြင်တယ်သူများကိုမြင်ဘူးဆိုရင်အဲသူများကပညာကြီးလို့မြင်နေမှာဟောဟလာဒေါ်ဘသူဒေါ်ဘဝငါအတင်းနေပြောလိုက်တာပညာကြီးနေတာအဲသူကိလေသာကိုမြင်လိုက်မြင်ရောဟောဒေါ်ဘသူပဲဘဝပဲတနာဖို့ကောင်းလိုက်မှာသူ့မှာမျက်စိတရားတွေညားလိုက်တာတော်တော်ကွာပါတယ်လေဟလာလူမြင်တာနဲ့သူ့ရဲ့ကိလေသာကိုမြင်တာနဲ့တော်တော်ကွာပါတယ်ကိုလည်းကုသိုလ်ဖြစ်သွားတယ်ကိုလည်းဉာဏ်ဖြစ်သွားတယ်ဝင်ကိုကိုကြည့်နော်ဟာငါတော့ဒေါသတွေဖြစ်လိုက်တာငါတော့ဒေါသတွေဖြစ်လိုက်တာမျက်စိတရားတွေငါ့မှာညားလိုက်တာသိတယ်အဲသူများကြတော့ဒေါ်ဘသူလို့ပဲသိတယ်အဲသူ့စကလုံးတွေပဲကြားမယ်သူ့စကလုံးတွေပဲကိုယ်ခံစားမယ်အဲစကလုံးတွေတော့သူကပညာတွေလေသူ့ကိုယ်လည်းဓမ္မကိုမြောင်ကြည့်ရတယ်ကိုယ့်ကိုယ်လည်းဓမ္မမြောင်ကြည့်ရခန္ဓာရာချင်းကိုယ်တော်မှာကာယဝိညာဉ်စိတ်ဓမ္မဆိုတာအားလုံးဓမ္မသဘောကြီးကိုယ့်ကိုယ်လည်းမြောင်ကြည့်သူများကိုလည်းမြောင်ကြည့်ကိလေသာလည်းသူနေကောင်ကိုယ့်ကိလေသာလည်းမြောင်ကြည့်သူ့ကိလေသာလည်းမြောင်ကြည့်အဲနောက်ဆုံးကိုယ့်မှာရှိတဲ့ကုသိုလ်လည်းမြောင်ကြည့်သူ့မှာရှိတဲ့ကောင်းကွက်တွေလည်းမြောင်ကြည့်ဒီလိုသွားမှာလို့သွားမှာနော်ဘို့လို့ရှိရင်အဲဒုနဲ့ကုနဲ့ကဖြည့်ရှင်းလို့မရတဲ့သက်သနာတွေအများကြီးဖြစ်လာတယ်ဓမ္မအမြင်ဖြည့်ရှင်းလို့ရတာလေဟာကိုယ်ဓမ္မကုမြင်သူဓမ္မကုမြင်ဆိုရင်ကိုယ့်ဘက်ကတော့ဟိုအဖြေရသွားပြီသူမြင်ရတာတော့သူ့ဘိုင်းကိုယ့်ဘိုင်းတော့ကိုယ်အေးချမ်းသွားတယ်လွတ်လပ်သွားတယ်ဟာလာအဲနောက်ဆုံးသူဒီကိုယ်ကိုပစ္စည်းရည်ညားလိုက်တာအဒေါသတွေကြီးလိုက်တာငါတွေ့ရင်သူ့မှာအဲဒေါသတွေဖြစ်နေတာအေးဒါအတိတ်ကနေလည်းရှိမှာပဲအကြောင်းအကျိုးရှိမှာပဲဆိုပြီးတော့ဉာဏ်นี่အများကြီးအဲဖြစ်ထွန်းသွားနိုင်တယ်ရောပါလားသူကိလေသာမြင်ခြင်းဖြစ်အဲကိုယ်ကိလေသာမြင်ခြင်းဖြစ်လဲဉာဏ်นี่ဖြစ်လို့သူကိလေသာမြင်ခြင်းနဲ့ဉာဏ်นี่ဖြစ်သွားတယ်ဟုတ်လားဆန္ဒညာတူတူဟုတ်လားဒီလိုပဲကြည့်ရအောင်နော်ဒီလိုပါဆိုโอเคကဲကုညာကုညာဘာပြောမလဲကုညာဘယ်ဆရာကြီးဟောဟိုဟာလေပြီးခဲ့တဲ့ရက်ကဆရာကြီးကျွန်တော်တို့အဲရှင်းပြနေတဲ့အထဲတွေကလေဟိုစိတ်ကိုကြည့်ရမယ်ဆိုတဲ့ဟာလေစိတ်မှာဖြစ်ပေါ်လာတဲ့ကြည့်ရမယ်ဆရာကြီးကျွန်တော်ပြပြမယ်အခုဟာဒီထဲထဲမှာရှိတဲ့လူတွေကလေကျွန်တော်တဲ့အုံတော့ကောင်းတဲ့လူတွေပဲဆိုတော့ဘယ်လိုကောင်းမလဲကျွန်တော်ကလည်းတုံးတယ်တော့လို့ဆိုကိုအကြောင်းလဲကိုလည်းထဲထဲပြောနေဆိုတာလဲဘယ်လိုကောင်းမလဲတင်ညာဆရာကြီးရဲ့လည်းကျွန်တော်နဲ့ကန့်ညီမဲ့ဟာလေတကူကျွန်တော်တောင်းညင်တာပေါ့တောင်းညင်နေဆိုတဲ့ဟာတကူကဟိုဘုရားရှင်လက်ထက်မှာလဲဘုရားကြတော့အကုန်မြင်တော့အကုန်လုံးသူကတိတော့ဒီလူနဲ့ဘယ်ကမထမ်းနဲ့ကိုက်မယ်ဆိုတာကိုသူကဘယ်လိုကောင်းမလဲဟောနိုင်တယ်လေကျွန်တော်ကြတော့ကျွန်တော်ရဲ့ကောင်းနိုင်မကောင်းတဲ့အချက်တွေဆရာကြီးပြောပြမှာဆရာကြီးလည်းတချိန်ညာတိလိုက်ပြီးမှကျွန်တော်အမိဒါလေးတော့လောက်ပွားဆိုအဲ့လိုပြောနိုင်အောင်လို့ပါအခုကဘာလို့ကျွန်တော်ကဒေါတာတားချီးတယ်ဗျဒေါတာတားချီးတယ်ဆိုတာဘယ်လိုကောင်းမလဲကျွန်တော်ကအလုပ်တစ်ခုလုပ်တဲ့အချိန်ညာကျွန်တော်ကျွန်တော်အမှန်တဲ့အလုပ်ကိုလုပ်နေအချိန်မှာကျွန်တော်ရှေ့မှာမဟုတ်တာလို့ကျွန်တော်မခံနိုင်ဘူးမခံနိုင်ကျွန်တော်ကရှုခနဲ့တိုင်းခနဲ့ပြောပလိုက်တာမှားမမှန်မှန်ပေါ့မှားမမှန်ပြောပလိုက်တော့တခါကျရင်လူတွေသားအမြင်ကက်တယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်ကအဲ့စိတ်ကိုထိမှုတော့ကိုကျွန်တော်ကြိုးစားတာနှစ်နှစ်လောက်ရှိပါပြီဘာဆိုတော့အဲ့တရားရည်နာကအဲ့စိတ်ကိုချုပ်ဖို့တော့ကြိုးစားတာကြိုးစားဆိုတာအခုကချက်ချင်းကြီးမသိဘူးကျွန်တော်ချက်ချင်းကြီးမသိဘူးဆိုတော့ကျွန်တော်ကဒေါနာထုတ်ပြီးကျွန်တော်ပြောပြရကြမှာဟာငါမှားမမှန်မှန်ငါသတိထားရမယ်ဆိုတော့အတိအဝင်လာတဲ့အချိန်ကျမှအဲ့ကျမှချင်းုံစိတ်ကိုပြင်ပြန်ချုပ်ရတယ်အဲ့လိုမျိုးမျိုးချိုးရဆိုတော့အဲ့လိုမျိုးမဖြစ်ခင်မှာကျွန်တော်အဲ့စိတ်ကိုဘယ်လိုချိုးရမလဲ။နောက်တစ်ခုရှိရဟိုတလောကခဏလေးဆရာကြီးရှင်းပြခဏလေးအခုလောက်မှတပိုင်းဖြတ်လိုက်ကြလို့နော်ဟုတ်လားကိုယ်စိတ်ကိုကိုယ်ဘယ်လိုထိန်းချုပ်မလဲ။ဒါအမတန်တန်မိုးရှိတဲ့သကလုံးလေဟုတ်လားအဲ့တော့တကယ်ကိုယ်စိတ်ကိုကိုယ်ထိန်းချုပ်တာတော့မဟုတ်ထိန်းနိုင်တယ်ဆိုတော့လာဘယ်လိုလူဖြစ်မလဲ။ဟုတ်ကဲ့ပါဘာ။အဲ့လိုလူဖြစ်မှဆရာညာကိုယ်စိတ်ကိုထိန်းနိုင်ကျွန်တော်လည်းအဲ့လိုဖြစ်မှကိုယ်စိတ်ကိုထိန်းနိုင်လူတိုင်းလူတိုင်းအဲ့လိုဖြစ်မှကိုယ်စိတ်ကိုထိန်းနိုင်အဲ့လိုဆိုတာပါလေကိုယ်တတိနဲ့ကိုယ်နေတော့ပါလားကျွန်တော်တို့သင်တာအဲ့ဒါပဲလေကိုယ်တတိနဲ့ကိုယ်နေဆိုတာပါလေအာယုံကိုအာယုံတိုင်းထားကိုယ်ရှိမှကိုယ်ကလာလို့တဲ့သူ့တိုင်းထားဒါတွေသင်နေတာပဲလေဟုတ်လားသူ့တိုင်းထားကိုယ်တတိနဲ့ကိုယ်နေအဲ့သူ့တိုင်းမထားနိုင်ကြီးသောသာဖြစ်စာတွေ့ဖြစ်နေမှာပဲ
ရှုပ်နေတိုင်းလည်းဖြစ်နေမှာပဲအဲ့တော့သူ့အတိုင်းထမ်းနိုင်ဖို့ဘယ်လိုလုပ်မလဲနောက်တစ်ဆင့်လာအောင်ခုကျွန်တော်တင်လာအဲ့ဒါပဲလေကိုရှုပ်ရုပ်ကိုတွေ့ရမယ်သူ့အတိုင်းထားရမယ်ရုပ်ရည်ဖြစ်ဖြစ်ကိုတွေ့ရမယ်ဟာစိတ်ကိုတွေ့ခြင်းဘယ်လိုလုပ်ရမလဲသူ့အတိုင်းထားမယ်ကိုသတိနဲ့ကိုညာဒါတွေလေ့ကျင့်မှသာလေကိုညာကဟာအာယုကိုသူ့အတိုင်းထားနိုင်မယ်ကိုသတိနဲ့ကိုနေနိုင်မယ်ဆိုတော့မှကုနာကိုစိတ်ကိုထိန်းနိုင်တဲ့အစဉ်ကိုရောက်မယ်အဲ့ဒါတွေမလေ့ကျင့်မယ်တော့ဘယ်လိုမှမရအောင်အဲ့ဒီလေ့ကျင့်နည်းစနစ်ကိုကျွန်တော်တို့ပေးနေတာအဲ့ဒါမဲ့ဒီရက်ပိုင်းလောက်နေတဲ့လေ့ကျင့်မှုကကျွမ်းကျင်မှကျွမ်းကျင်မယ်ကိစ္စမရှိဘူးအဲ့တော့လေ့ကျင့်ဖို့တော့လိုမယ်ရောပဟုတ်ါကလဲ့ားအဲ့ဒါပြီးပြီဒါပရမမေကုန်ပြီးသွားနောက်ဆက်ပြောကြားစီနောက်တစ်ခုကဟိုတလောဆရာကြီးပြောရတဲ့ဟာလေဟိုကြားရင်ကြားလိုက်တယ်မှာမှအဲကြားတဲ့ဟာလေးကဘာလေးလဲဆိုတာကိုသတိထားဆိုတဲ့ဟာလေအဲ့လိုဒေါသထွက်လာတဲ့အချိန်ကျအဲဒေါသထွက်တာလေးကိုဟိုလိုစောင့်ကြည့်ရမယ်တဘောလားဒေါသထွက်မှန်းသိလားဟိုရှေ့ပြောတယ်ဗျာစိတ်ကအနုပဿနာဆိုလားမသိဘူးကျွန်တော်အဲ့တခုလေးကိုကြားပြီးတော့မှအခုပြန်စဉ်းစားနေတာလေအဲ့ဒါကိုကျွန်တော်အချိန်စဉ်းစစဉ်းားစားပပြြီီးတော့ကျွန်တော်မစဉ်းစားနဲ့လေစဉ်းစားလို့သိတဲ့တရားတွေမှမဟုတ်တာလေ့ကျင့်မှသိမဲ့တရားတွေဟဟဟဒေါသဖြစ်ရင်ဘာလုပ်ရမလဲကျွန်တော်နောက်ရက်နောက်ရက်တွေမှာအသေးစိတ်တင်အောင်မယ်အသေးစိတ်တင်အောင်မယ်ဟဟအခုအခြေခံမယ်အခုအုံမြင့်ချတာပဲရှိသေးတယ်ကိုညာအုံမြင့်ချတာကိုသိချာချမချလို့ရှိရင်မစလာခိုးတာနဲ့နောက်တိုက်ပြူမှာနော်ဘောပါလားဒီဟုတ်ပြီကျွန်တော်ကျွန်တော်ပါကိုလို့အုံမြင့်ကိုသေချာချဟဟနော်သေချာချဒီကြောင့်မချပါနဲ့ကျွန်တော်အပေါ်မတက်လာပတော့ြမန်တတက်ယ်ပရါအဘောူင်းကျွန်တော်ပါလို့ဆရာကြီးတင်လာပထမပိုင်းပဲကျွန်တော်အဲ့ဒါအားပဲကျွန်တော်ဥသားပေးပြီးလုပ်နေတာအဲ့ဒါပဲအဲ့ဒါအဲ့တကူမှာကျွန်တော်မဘာမှမရဒီပဲねကျွန်တော်ရှောက်တောင်တက်မြောက်တက်နေကျွန်တော်ကိုယ့်အကားတွေဖြစ်မှာပေါ့အဲ့လေအခုဖြစ်နေတာပဲလေဟဟအခုဖြစ်နေတာပဲအဲ့တော့ကျန်တာလေကိုယ်တို့ခဏမေးတာကိုယ့်အုံမြစ်ကိုဖြည်းဖြည်းဖြည်းချမယ်ကျွန်တော်ကတစ်ကိုတင်အဲ့တစ်ကိုဘလို့ရေးတယ်စားစုစာရေးတတ်တဲ့စာမရေးတတ်တဲ့ကလေးတစ်ရေးတတ်လားအဝေးကြီးနော်တယ်မအဲ့လိုစားတယ်မှာကိုညာအဲ့တန်းကိုတင်နေတာဟုတ်လားအဲ့ဒါကိုညာတစ်မှမရေးတတ်သေးဘူးဘယ်နဲ့ဟိုကဏန်းပေါင်းကဏန်းနေအများကြီးရှောက်ပေါင်းရင်လားဟိုမလုံးနဲ့နော်တစ်တင်တစ်ကိုရေးတောင်းလို့နှစ်တင်နှစ်ကိုရေးတောင်းလို့သဘောပေါက်လားအဲ့တော့ဖြစ်ချင်တာတွေကိုခဏထားဖြစ်ချင်တာဘောကိုညာလိုပဲကိုစိတ်ကိုငြိမ်ခြင်းနဲ့ထိန်းခြင်းနဲ့အေးချမ်းခြင်းနဲ့ကိုသောတာကိုထိန်းခြင်းနဲ့လူတိုင်းအကုန်လုံးဒီလိုပဲလေအဲ့ဒီဆင်မှာအဲ့ဒီဆင်ကဖြည်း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 ရောက်လာမယ်အစောပဲအဲ့တစ်နှစ်သုံးနှစ်တော့အရင်ရေးလိုက်အောင်ဟုတ်လားနော်ရပါလားအဲ့တော့ဖြစ်ချင်တာတွေကိုစာအုပ်မှာရေးထားဖြစ်အောင်လုပ်ဖို့ကတော့ဘယ်ရစမလဲတစ်ကစမယ်ရပါလားအဲ့ဒါလေးကောင်းနေတယ်သွားနော်ဖြစ်ချင်တာတွေအကုန်လုံးရေးမှတ်ထားဖြစ်အောင်လုပ်ဖို့ကတစ်ကစမယ်ဟုတ်လားဒီကြားထဲမှာပေါ့ဗျာဟိုဆရာကြီးပေးတဲ့လေ့ကျင့်ခန်းတွေလုံရင်းလုံရင်းနဲ့ပေါ့ကျွန်တော်ကဘာလဲဆိုတော့အခုဖြည်းဖြည်းချင်းထိန်းနေတဲ့အဲ့စိတ်ကတော့ခုလောလောဆယ်ကဘာလဲဆိုတော့နောက်မှသိတဲ့ကိစ္စတွေဆိုတော့လေကိုကဘာလဲဆိုတော့ဥအောင်သိကျင်တာနောက်တစ်ခုရှိတာကိုရှိမှာဗျာကိုချင်းတည်းမကောင်းတဲ့ကောင်တယောက်ယောက်ပေါ့အဲ့လိုမျိုးလာလာမြင်လဲသလားအလိုလိုနေစိတ်ကသူ့ကိုမြင်တာနဲ့အလိုလိုနေသလားမတူတူဘူးဖြစ်ပြီးတော့မှစကားမပြောချင်တော့ကျွန်တော်အဲ့လိုဖြစ်ဖြစ်သွားတာဆိုတော့အဲ့တော့သူကကိုလယ်ူစမိျတ်ထိဲုးတော့မမှာှပေကးိုရယ်တစယ်ိတ်ရှိထဲမှာကိုယ်စိတ်ထဲမှာဘာဖြစ်သွားလဲအဲ့ချိန်မှာအဲ့ဒါလေးကိုသတိထားကျွန်တော်တို့သင်တာဒါပဲကိုယ်စိတ်မှာဘာဖြစ်သွားလဲသတိထားကိုယ့်ကိုယ်မှာဘာဖြစ်သွားလဲသတိထားအဲ့သတိပဲအရင်ထားခိုင်းကြလားဟဲ့လားသတိမထားရင်သူ့မကျေနပ်တဲ့စိတ်တွေကပူကြီးထွားသွားမယ်အဲ့ထားရခြင်းရခြင်းရံဖြစ်ခြင်းဖြစ်သွားမယ်အဲ့ဒါသူ့ကိုမကျေနပ်တဲ့စိတ်လေးဖြစ်နေတယ်ဆိုတာကိုသတိလေးနဲ့နေအဲ့ဒါကိုယ်သတိနဲ့ကိုယ်နေလို့ခေါ်တာလေဟုတ်ပါလားအဲ့တော့โอเคသူဆိုတဲ့အာယုံဘယ်လိုလုပ်မလဲသူ့တိုင်ထားဒါသူ့တိုင်ထားကိုယ်သတိနဲ့ကိုယ်နေကိုယ်စိတ်မှာဘာဖြစ်သွားလဲဆိုတော့သတိနဲ့နေအဲ့ဒါချင်းတနေကုန်ရတာပဲချင်းဟုတ်ပါလားညီမတွေဝင်လေထွက်လေဒီပိုင်းမလုပ်ချင်နိုင်တယ်ဟုတ်နော်ပိန်နေပေါင်းနဲ့မလုပ်ချင်နိုင်တယ်ဟုတ်နော်အာယုံတိုင်းထားကိုယ်သတိနဲ့ကိုယ်နေကိုယ်စိတ်မှာဘာဖြစ်တယ်ဆိုတော့သတိလေးနဲ့စောင့်ကြည့်ကြပါလားโอเคโอ้ကျွန်တော်အားကြောင့်ပြောတာဗာလဲဆိုတော့ဟိုမနေ့ပိုင်းလေးခဏကိုကမနေ့လေးနိုင်တာထပြီးတော့မှ
ဘူးလို့ကောမလဲဖျားဆုံးကဘလို့ဦးနဲ့ပူတဲ့အချိန်လေးတရားထိုင်ထိုင်လိုက်မညာပိုင်းချိန်ထိုင်တော့တနာကြီးဂျားထဲမှာအဆက်ပြတ်သွားတာအများကြီးဟိုလုံချင်တဲ့အလုပ်တွေကအများကြီးခေါင်းထဲမှာအတန်းစီပြီးထွက်လာထွက်လာတော့တခါကြရင်အဲ့လိုပေါ့တတိယလွတ်လွတ်တော့လွတ်လွတ်တော့တော့အဲ့ဒါကြောင့်မလို့အဲ့လွတ်သွားတဲ့စိတ်တွေကိုဘလို့ချုပ်ရမလဲဆိုတာခက်ဆရာကြီးပြောလို့ပေါ့အမြဲတမ်းစပြီးတော့မှမနဲ့노တင်းကတတိနဲ့စပြီးနေရမယ့်ကိစ္စနေတာပေါ့အဲ့ဒါဘလို့အနည်းနဲ့ဖြစ်ဖြစ်ဘလို့နေဖြစ်တတိနဲ့ပဲအမြဲတမ်းနေရမယ့်တဘောပဲပေါ့လမ်းလျှောက်သွားလဲတတိနဲ့ပဲဟုတ်တယ်လေအဲ့လိုဖြစ်အောင်ကြိုးစားပါပဲတတိနဲ့နေဆိုတော့မိုးလင်းရမိုးကြိုးတတိနဲ့နေဖို့မဖြစ်နိုင်သေးဘူးအဲ့ဒါဒီနေ့တတိယမှာ10ချက်လောက်ရမယ်နောက်နေ့အချက်20လောက်ရမယ်နောက်နေ့အချက်100လောက်ရမယ်ဖြည်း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 လုပ်သွားမှာဆရာနော်ဟုတ်ဒီနေ့တော့ကတတိမလို့နေမဲဟဲဆိုပြီးတော့နေကြည့်လိုက်မရဘူမရဟုတ်တယ်အဲအဲ့တော့တတိနဲ့နေနိုင်အောင်ကြိုးစားမယ်ဆိုတဲ့စိတ်လေးနဲ့သွားဟုတ်နော်ဘုရားနည်းနည်းနည်းလောနေနော်မလောနဲ့ဟာဟုတ်ကဲ့ပါဗျာဟုတ်ကျူးမြတ်တူပါတယ်ဗျာအဲဟုတ်ကဲ့တနင်္ဂနွေပိုင်းလေးပေါ့လေနော်နိုင်ဟုတ်လောကဲ့ပြီးနိုင်လောပြီးသွားမယ်နော်အဲ့တော့သူတို့ရှင်းတာတွေကိုမှတ်ထားတိက္ကသဟုတ်ကဲ့ပါတတိလေးနဲ့နော်ဟုတ်ကဲ့ပါဗျာကျူးမြတ်တူပါတယ်ဟုတ်ပြီဟုတ်ပြီကောင်းပါလေကိုညာတကယ်လက်တွေ့မေးကွန်းနော်ဒါချက်ချင်းဒီပြဿနာတွေအကုန်လုံးဖြေရှင်းနေတာမရဘူးဒီဖြည်းဖြည်းလုံးมาရပါเนาะဟုတ်ကဲ့ပါဗျာโอเคดีราတွင်ပြပြပါဦးမယ်ยังတခုမေးချင်လို့ပါဆရာတရားလေးဟိုတရားထိုင်တဲ့အခါမှာပေါ့เนาะအရှုခံပေါ်လာတဲ့အခါမှာအဲ့အရှုခံဟိုနာသီးပြန်มาပထမတော့အာယုပြတယ်ခဏနေအရှုခံပေါ်လာလို့ရှိခဏကိုလေးပဲတို့လေးဆိုတဲ့ခစားချက်အရှုဉာဏ်ပြအောင်ကောင်းမှုမရှိနိုင်ဘူးเนาะအဲ့လိုမျိုးကိုတရားထိုင်လိုက်ရင်အဲ့ဒီဟာကဟိုပေါ်လာမှကိုယ်အရှုခံထိရှားပြီးတော့ကိုယ်ဉာဏ်ပူဖြစ်တယ်လို့စိတ်ထဲမှာများအဲ့ဒီအာယုံစွဲနေသလားပေါ့เนาะအဲ့ဒါဆရာမေးကြည့်ရပါဆရာအဲ့လိုဖြစ်တတ်လားပေါ့ဖြစ်တတ်တယ်ဖြစ်တတ်တယ်နော်အဲ့ဒါအဲ့လိုဖြစ်မှားတာပေါ့เนาะအဲ့မှာပါဘူးမှားပါဘူးအဲ့လိုဖြစ်မှန်းသိရင်ရပြီလေဖြစ်မှန်းသိပါရင်ပြီးတာပဲနော်ဘောကဟုတ်အဲ့ဒါတခြားနေရာထက်ဆိုင်အဲ့လိုဖြစ်ရင်ဟိုအရှုခံထင်ရှားပြီးတော့ကောင်းကောင်းမြင်ပြအောင်ရှုနိုင်ရင်အဲ့လိုခံမိကြရင်တရားလေးဟိုဝေဒနာပေါ်ရင်လေးဟိုဝေဒနာပေါ်မှာဟိုခွက်ခတ်ခွာခွာရှုနိုင်ရင်သူ့ကိုလည်းသဘောထားထည့်လို့ရပြီပေါ့နော်အဲ့ဒါကဟိုတခါတလေကြာအဲ့ဒီအရှုခံဝါနေတယ်လို့ဖြစ်ပြီးတော့သိပြီးမထင်ရှားတဲ့အခါမျိုးကြာရင်ဝေဒနာကိုကောင်းကောင်းဟိုသဘောထားမထင်နိုင်ဘူးလို့ဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်တရားစိတ်ထဲမှာတရားအဲ့ဒီအရှုခံမျိုးများစိတ်ထဲကအဲ့အာယုံကိုစွဲနေတာလားပေါ့နော်အဲ့ဒီအာယုံပေါ်တာဒါကအမြဲတမ်းလိုလိုဖြစ်နေတော့အဲ့ဒါများအဲ့လိုဖြစ်တာအဲ့ဒီအာယုံကိုဟိုတွေ့တယ်ဘယ်တခြားအာယုံတွေလဲပေါ့ဒါပေမဲ့ကိုကထင်ရှားဆုံးပေါ့နော်အဲကိုကကိုကလေ့ကျင့်နေကြအာယုံထင်ရှားတဲ့အာယုံကိုကိုထင်ရှားအောင်တော့လေ့ကျင့်ရမှာပဲနော်ဒီအာယုံကိုမတွေ့လို့မျောတာမျိုးကတော့မလုပ်အောင်ပေါ့လေအဲတခြားအာယုံတွေ့နေရတာနဲ့ဓာတ်ရုပ်လာရှိတာမျိုးလည်းမလုပ်အောင်ပေါ့လေသူကထင်ရှားရရှိအောင်ဟုတ်အဲထင်ရှားရသည်ဟုတ်ကဲ့ဒီအာယုံတစ်ခုဒီတာနဲ့အချိန်တိုင်းအချိန်တိုင်းကိုကအလေးချင်းမှာထင်ရှားနေရင်တော့ဒီအာယုံနဲ့ပဲလုံးလောက်အောင်ပါပဲဒါအမှားမဟုတ်ဘူးနော်ဒါမှမဟုတ်ဟုတ်ကဲ့တခြားတခြားထင်ရတာထင်ရှားရတာနဲ့မှဓာတ်ကြီးဆွဲနေရင်တော့အမှားပေါ့ဟုတ်ကဲ့ဟုတ်ဟုတ်အဲ့ဒါဟုတ်ကိုစိတ်ကဒီအာယုံကိုပဲယူလေးယူထားရှိလို့အာယုံပြလိုက်တာနဲ့ဒီအာယုံလေးပေါ်လာလို့ဒီအာယုံနဲ့အလုံးလောက်တာတော့အမှားမဟုတ်ဘူးအဲပစ္စုပန်တည်းထဲမှာပေါ်တဲ့အာယုံကိုရှုရမှာပဲဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့အာယုံထင်ရှားအောင်ကတော့သိခံရမယ်စိတ်ရှိရမယ်စောင့်ကြည့်ရမယ်အာယုံထင်ရှားမှစိတ်ဆက်သွားလို့ရမှာဟုတ်နော်အာယုံထင်ရှားတိုင်းတက်ကိုစောင့်ရမယ်အဲတကူပဲရှိတာတော့အဲ့လိုအာယုံရွေးချယ်ခြင်းမပြုနဲ့ပေါ့နော်ထင်ရှားတဲ့အာယုံကိုအလုံးလုံးဟုတ်လားဒီအာယုံကငါရှုအောင်ငါမကြိုက်ပါဘူးဆိုမှပေါ်လာပြီငါရှုချင်တာဟိုကလေးဆိုတာမျိုးစိတ်မျိုးထားလို့မရအောင်အဲ့ဒါဆိုတော့မှားပါမယ်နော်အဲကိုသတိတားလိုက်လို့ဒါလေးတွေ့တယ်ဒါလေးတွေ့ရင်ဒါလေးနဲ့အလုံးလုံးပဲအဲ့ဒါဆိုမှလည်း
တော့ဒီကလမ်းကျသွားရတယ်။အချမ်းမိတ်ဆွေဆွေးနွေးကြည့်ပါဦး။အဲ့တော့ဆယ်ရက်ပြီးပြီမိကအင်္ဂါ။အဲ့ဒီကကြတော့ဆယ်ရက်လုံးကျွန်တော်လည်းကျိုးစားပန်းစားဒေါက်တင်မအေးခဏလေးနော်ပြောမယ်နော်စီစဉ်လေးပြပြလာအောင်ဆယ်ရက်လုံးပြောခဲ့ပြီးပြီတန်ကောင်းပါတယ်တန်ကောင်းပါဆိုရင် beginner 3တုံးอ่ะဆိုရင် beginner 3อ่ะဒီ2023 master မှာရောက်တာ9ရက်ပြီးတော့ကျွန်တော်မှောက်သွားတာပဲနော်အဲ့ဒါဟိုတပည့်တွေကဝိုင်းတော့ဟိုဘာတွေလဲနေပေါ့ငှက်တိုက်တို့ဘာတို့ချွတ်ပြုတ်တို့ဘာတို့တိုက်မှာနည်းနည်းပြန်ပြီးတော့အားရှိပါပြီလုပ်နေတာဒါဒီနေ့တော့အဲ့လောက်မဆိုဘူးပေါ့လေနော်ပုံမှန်လေးသွားနေတယ်ဒီနေ့လည်းငှက်တိုက်တိုက်တဲ့တပည့်တော်ရှိပါတယ်နော်ဟိုအရင်ဘီဂင်နာသီးသွားဆိုတော်တော်ကိုပင်ပန်းသွားတာပေါ့အဲ9ရက်လောက်ဒီပဲကောင်းအောင်ပြောနိုင်တယ်နောက်ပိုင်းသိမ်ပြောနိုင်တော့အခုကတော့10ရက်လုံးပြည့်ပြောနိုင်တယ်နော်အသက်ကြီးလာလို့ပဲလားမသိဘူးပို့ပြောလာနိုင်တယ်နော်များများအသက်ကြီးအားရောပါကြဒီကတော့အသက်ကြီးမှပို့တော့လုပ်လို့ကောင်းတယ်နော်အဲ့ဒါအဲ့ကကြတော့ဥစရက်ပြီးတော့အင်္ဂါပေါ့လေဘုဒ္ဓဟူးကြတာပြီး2ရက်ကိုအဲစီနီယာမမတွေနဲ့ဒီကယောဂီတွေနဲ့ဂျင်းနဲ့ discussion လေးလုပ်ကြပါဒီဘက်တစ်ပတ်က2ရက်နော်ဟုတ်လားဒီတောက်ကြကြတော့ဖြစ်တော့ပြောင်းပေးမယ်စနေကြတော့ဒါရယ်တနင်္ဂနွေကြတော့ပြောင်းပေးမယ်အဲဒါဆိုရင်တနင်္ဂနွေပြီးသွားပြီနော်တနင်္ဂနွေအင်္ဂါဘုဒ္ဓဟူးကြတာပြီးပါကာယ ानु ဘသနာ revision လာပါလေ။ဟုတ်ပြီနော်။အဲ ानु ဘသနာ revision လုပ်ပေးမယ်။အခုတင်တဲ့ဟာကိုပဲတရက်ချင်းကာယ ानु ဘသနာကိုပဲတည်တတ်။နော်။ဘုရားတို့တိတ်ကပြန်စအောင်ပါ။နော်။တိတ်ကတစ်ခါပြန်နောက်တစ်ချက်ကြောမယ်။အဲ့ revision ကြတော့ကျွန်တော်မလုပ်ဘူး။နော်။ဒီကဆရာမတွေယောက်ျားလိမ့်မယ်။ဟောပေါ့လား။နော်။အဲ့တော့ဒါဆိုရင်နှစ်ပတ်စာလောက်အစီအစဉ်ကိုပြောပြမယ်။နောက်ထပ်ဒီတဲ့အစီအစဉ်တွေရှိပါသေးတယ်။လောလောဆယ်နှစ်ပတ်စာလောက်ကိုကြိုပြောပေးတာ။နော်။လက်ဖြန်တစ်ဘက်ကကိုစီနီယာမမတွေနဲ့အလွတ်သဘောဆွေးနွေးကြပါ။နော်။တောက်ကြတန်းနေကနေကြကျွန်တော်ဝင်မယ်။တန်းနေကဘုံကြတာပြကြတော့အခုလောလောလတ်လတ်တင်ထားတဲ့ကာယ ानु ဘသနာကိုပြန်ကြော့ပေးမယ်။ပြန်နှွေးပေးမယ်။နော်။ revision လုပ်ပေးမယ်။ဟုတ်လား။ဒီအစီအစဉ်လေးပြောပြတာ။နော်တော့တင်မာကြီးဆွေးနွေးလို့ရပါပြီ Okay. နော်ဆရာကြီးဆရာမများအားလုံးနဲ့ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါ။ဆရာကြီးနဒီော်မှာလေဒီကနာ3ကဝင်လာပါရှင့်။အဲ့ဟုတ်ဒါဝင်ပြီးတော့ဒီနှစ်ပတ်လောက်အတွင်းမှာကတော့ဘာတွေ့လဲဆိုတော့တင်မကလထိုင်းနဲ့ထိုင်တာဆိုတော့တင်မအောက်မှာတော်တော်လေးပူပူလေးပေါ့နော်။ဟိုခံစားရတာတော့သူကဣရိယာချင်းချင်းလေးပဲဟိုကျုပ်ပြုတ်ပူတလုံးတာထဲ့တယ်လို့မျိုးခံစားရတာ။အဲ့ဒါလေးကလည်းနှစ်ကြိမ်ပဲဆရာကြီး။ပြီးလို့ရှိရင်အဲမျက်နာပေါ်မှာရားရတယ်ပေါ့နော်ကုတ်တော့ခြင်းတအားကုတ်ခြင်းတဲ့အနေအထိရားတာခံစားရပါတယ်အဲနောက်ပြီးတော့တွေးတာလေးကလည်းဟိုနောက်တစ်ခါကျတော့ခြေထောက်ကနှစ်ဖက်ကကျန်းပေါ်မှာချထားတာရုပ်တရက်ခြေထောက်ကဒီလိုကျန်းနဲ့တော်တော်လွတ်သွားတယ်ဆရာကြီးနည်းနည်းဟိုကဘယ်လိုပြောမလဲအဲနလမလောက်အဲ့လိုမျိုးရောက်ပြောမှအတန်ကျသွားတယ်အဲ့ဒါမျိုးလေးခံစားရတယ်ဒါပေမဲ့ဒီအခု6လအထိကတော့တွေ့လာလေတော့ကျဲတယ်ဆရာကြီးတခါလေးလဲကိုဟောသတိထားမိတာတော့မိန်းမျိုးအိပ်ပျော်သွားတဲ့အချိန်လေးရှိတယ်နောက်မှသတိပြန်ရတာတော့ဩငါအိပ်ပျော်သွားပါလားဆိုတော့ဒီနောက်ပိုင်းတော့အဲ့ဒါလေးကိုလည်းကိုသတိထားပါတယ်ဒါပေမဲ့တွေ့လာလေကတိုးတိတိုးတိလေးဖြစ်နေဆရာကြီးဟိုပြီးခဲ့တဲ့နှစ်ပတ်လောက်ကတွေ့တာဆိုရင်တကောက်ခွေးဒူးကောင်းအောင်မှာတကောက်ခွေးနေရာမှာဒီအသေးသေးလေးနဲ့ထိုးလိုက်တဲ့လိုမျိုးပေါ့တော်တော်လေးနာတယ်ဟိုပြည့်စိတ်ကိတ်တယ်လို့လည်းခံစားပြီးတော့ပြန်ကြည့်တော့ပြည့်စိတ်ကိတ်တာတော့မဟုတ်ဘူးတော်တော်အသေးလေးနဲ့ဆူဆူဝါးထိုးလိုက်တယ်လို့နားလာအဲ့ဒါလေးကလည်းပထမတစ်ခေါက်နားတယ်ပြီးခဏလေးပြောက်ပြီးတော့နောက်တစ်ခေါက်နားတယ်ဒါပြီးသွားပြန်ရောတည့်ရက်အဲနောက်ဒီနေ့ကကြာတော့ဆရာကြီးဟိုဟာအဲလက်ကောက်ဘော့ညာဘက်လက်ကောက်ဘော့ကနားလာခံစားရတယ်ခဏလေးပဲနောက်ပြီးတော့မှတစ်ခါဆက်ထိုင်တော့ဒီတင်မအောင်မှာနွေးနွေးလေးအရင်ကလိုတနေရာကွက်ပြီးတအားမပူပဲနဲ့တပြင်လုံးကနွေးနွေးလေးခံစားနေရတယ်ဒီလောက်ပဲအဲ့လိုတိုးတိလေးပဲခံစားရတော့ဗောနောသူများလိုချင်းကြီးကတော့အဝေးကြီးပဲဆရာကြီးအဲ့ဒါပါရီများလိုအနေတလဲလို့အဲ့ဒါလေးကိုအဲရှောဟက်ုတ်တပယ်ြီလားဆရာကြီးလေ
လေကနှစ်ထစ်လောက်တော့တက်ပြီပေါ့နောက်တစ်ထစ်လောက်ထပ်တင်ပြရမှာပေါ့နော်ဘာလဲဆိုတော့တတိလေးတော်တော်ကောင်းလာပြီတမာတိလေးတော်တော်ကောင်းလာပြီနော်တာမန်ရှင်မှာမတွေ့နိုင်တဲ့အရာတွေတွေ့တာကိုတမာတိလို့ခေါ်တယ်နော်တာမန်ရှင်မှာမတွေ့နိုင်ဘူးလေဒီလိုတရားထိုင်နေခြင်းတရားတွေ့တဲ့ခြင်းအာယုံဆုံးစူးစမ်းနေခြင်းမှာတွေ့တဲ့အရာတွေနော်ဟုတ်လားအများကြီးပဲပြောသွားတာအခုပြောသွားတာအကုန်လုံးကတာမန်ရှင်မှာမတွေ့နိုင်ဘူးကနူးနူးလေးတွေရောဗာလိတွေရောဆုံးနေတာပဲလေတမာတိကောင်းလို့တွေ့တာအဲ့ကိုဘုံမှာတွေ့တဲ့အရာတွေအကုန်လုံးဟာရုပ်ဖောက်ပြန်တွေ့တာလေတော့ပေါ့လားအဲ့တော့အဲ့ရုပ်တင်ကိုတွေ့ဖို့ရဖောက်ပြန်တာကိုတွေ့ဖို့ရကိုအဲဆက်ပြီးတော့သင်ပေးပါမယ်ဟုတ်ကဲ့နော်ဟုတ်လားအခုအတိကကိုဘုံမှာတမာတိကောင်းပါဘူးတမာတိကောင်းလို့အများကြီးတွေ့လာပြီအဲ့ကိုဘုံမှာတွေ့တဲ့အရာတွေထဲမှာရုပ်ဆိုတာတွေရှိတယ်အဲ့ရုပ်တွေဖောက်ပြန်တာတွေရှိတယ်အဲယုံတွေတွေ့ဖို့ဘာလုပ်လဲစိတ်ကြီးထားမယ်စောင့်ကြည့်တယ်အဲဖောက်ပြန်တာတွေ့ဖို့ဘယ်လိုလုပ်လဲဒါတွေငါနောက်ပြန်နောက်ပြန်ဒီမှာအဲ့လိုနေ့တိုင်းတို့ဝင်ဝင်ထိုင်ရင်းနဲ့တွေ့တာလေးတွေလို့ပြောရင်ပြောရင်ပြောသွားပြီပါဒီကအားလုံးပြင်ပြီးသွားမယ်သင်ပြီးသွားမယ်ဘောပေါ့လားဟုတ်ကဲ့ဟုတ်ကဲ့ဒီအခုတွေ့တာရတာပြည့်ညက်တယ်လားဆရာကြီးဟုတ်တယ်ပြည့်ညက်တယ်နော်တမာတိကောင်းလို့တွေ့တယ်ပြညာတွေပညာတွေ့လားဆိုပညာတွေ့ကြီးပဲလို့တော့မပြောချင်ပါဘူးအဲ့မှာပရမတ်တွေလည်းပါတယ်နော်ခင်ဗျာခင်ဗျာနွေနွေလေးတွေနွေနွေဆိုပရမတ်လေဟုတ်ကဲ့ဟာလေပုံသဏ္ဍာန်ဆိုပညာပုံသဏ္ဍာန်ဆိုတာပညာပူတာအေးတာနွေးတာအဲကျမ်းတာမာနာပြောတာပရမတ်အဲအခုလောက်သိလာရင်တော့မဆိုတာအယောလောက်လားအယောဆိုတာကိုသိလာတယ်အဲနောက်ရက်ဒီမှာဒီကကျွန်တော်ဟိုဟာကအဲစီနီယာမမတွေဂျူနီယာမမတွေအဲ့ဒီဘိုင်းလေးတွေကွက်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 ပြီးရှင်းပြအောင်မလားနော်ဒါတမာရီရတာတမာရီရတဲ့အပိုင်းအဲဘုဆိုရင်ဒေါက်ချီမာဒေါက်တင်မာရီကတမာရီရလို့အယောတွေတွင်တာဘိုင်းကဲအယောဆိုတာဘာကိုခေါ်လဲအယောတွင်ဘာလုပ်မလဲဆိုတာအသေးစိတ်တင်ကြပါတယ်နော်တင်နေမယ်ဟုတ်လားဟုတ်ကဲ့ကြောင်းလေးမှန်မှန်တက်ကြောင်းလေးမှန်မှန်တက်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဦးတင်ပါလေဆရာရောက်ပြီရောက်ပြီနော်ကဲ့နော်နောက်နောက်လူတွေလွှဲပို့တော့ကိုယ်ကစီစဉ်နားပြီကဲဟမ်ပြပါတယ်နော်အလုံးတယောက်ချင်းအလိုပဲတင်သွားမှာပါဒီတယောက်ကတော့ရောမှာဖြစ်နေမယ်တယောက်ကတော့အဲတမာတိမှာဖြစ်နေမယ်တယောက်ကတော့အဲပေါ့ပြန်လာတွေ့နေမယ်သတိမင်းတယောက်တယောက်မတူလေအဲမတူတာလေးတွေပဲကျွန်တော်တို့ကတယောက်ချင်းတယောက်ချင်းကိုဒီနားလေးကြံဒီလိုခုနားလေးကြံဟိုလိုဆိုပြီးတင်အောင်မှာတင်အောင်မှာနော်ဟုတ်လားအဲနောက်ရက်လဲဆက်အားထုတ်ပါနောက်ရက်ဒီလိုတွေ့နေနေလက်ပြဆိုပြောနော်လက်ပြဆိုမအမကြီးတမတော့ဆရာပြောတဲ့အရောတွေတွေ့နေပြီဘာလုပ်ရမလဲနော်တော့တမကြီးသင်ပေးမှာပါဟုတ်လားအားထုတ်ကောင်းနေပါလေတမကြီးလည်းရောက်နေပြီပညာနဲ့ပရမအရောလည်းတွေ့နေပြီနော်အဲကိုစိတ်ရဲ့အဲတင်းအားလေးတွေလည်းကျွန်တော်တို့တွေ့ရတယ်ဒါလေးတွေနည်းနည်းပြန်ရှင်းရမှာလည်းရှိတယ်နော်ဟုတ်လားဟုတ်ကဲ့ဆရာကျေးဇူးတင်ပါဆရာအပြေပြေသင်ပေးမှာပါသင်ပေးမှာနော်ဒါကြောင့်ကျွန်တော်တို့ကနောက်ရက်နောက်ရက်တွေဆက်ပြီးတော့အစီအစဉ်တွေဆွဲထားတာပေါ့ဒီလိုပါလေးတွေလာမယ်တွေ့မယ်ကျွန်တော်တို့အများကြီးဒါတွေကိုဟိုကုသိုလ်ပြုရမယ်အပြည့်ပြရမယ်ရှိတယ်ဒါဒီတိုင်းတင်းနှဆဲပြပြရော့အောင်လက်မကွာဆိုမရဘူးဘယ်သူမှမတတ်ဘူးเนาะတယောက်ချင်းပြန်တင်အောင်ပါအဲတယောက်ချင်းပြန်တင်ဖို့ကြတော့အဲကျွန်တော်တယောက်တည်းမနိုင်တော့ဘူးအဲဒီမှာကျွန်တော်ညပေါင်းနှစ်နဲ့ချီတင်ထားတဲ့သူတွေကိုယ်တိုင်လက်ကျင်ထားတဲ့သူတွေရှိတယ်သူတို့ကသူတို့အတွေ့အကြုံနဲ့ပေါင်းစပ်ပြီးတော့အဖြေလေးတွေထုတ်သွားပေးမယ်နော်ဟုတ်လားဆေးရစကားမဟုတ်ဘူးလေကိုသက်နိုင်ကောတော်တော်လုံးကျင်သွားမှာနော်တော်တော်လုံးကျင်သွားပြီတနေ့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 မွေးမြူသွားမယ်အဲ့လိုလေးလုပ်ကြအောင်ကဲဒီနေ့တော့လောင်းနေပဲရကြဆိုဒါဆိုဒီနေ့နှက်ပြန်နေဖို့တာပြင်လာကြပြီတော့နော်နှက်ပြန်ဆွေးနေဖို့ပြင်လာကြပြီတော့နော်နှက်ပြန်သဘက်ကဆွေးနေဖို့မေးမြန်းဖို့ပြင်လာကြပြီတော့ကဲဒီနေ့ချုပ်လေးတရားတော့ပြောပြပါဦးစဉ်းစားရေးပြောပြပါဦးโอเคว่าใช่แต
တရားအားထုတ်ရမှာတယောက်နဲ့တယောက်လုံးဝမနှိုင်းယှဉ်ရပါဘူးဒီမှာပေးနေတဲ့ဆရာကြီးပေးနေတဲ့ principle ကကာယကိုရှုရင်ရုပ်ကိုတွေ့ရပါမယ်ရုပ်ကိုဘယ်လိုတွေ့အောင်ရှုမလဲဆိုတဲ့ practical လေးပေးနေတာဖြစ်ပါတယ်ဒီ practical ကိုကျမတို့တွေကတလှမ်းချင်းတက်ရမှာဖြစ်ပါတယ်သူ point လေးနဲ့သူသွားပြီးတော့အစဉ်တိုင်းမှာစိတ်အေးထားတတိထားစောင့်ကြည့်နည်းလမ်းနဲ့ပဲသွားမှာဖြစ်ပါတယ်တရားဟောတဲ့အဓိကကျမ်းနေတယ်ဖြစ်တဲ့ဓမ္မစကြာပရိစ္ဆသမုပ္ပါဒ်မဟာသတိပဋ္ဌာနသုတ်ပရိသမ္ပိဒါမဝိသုဒ္ဓိမလာအတိုင်းပဲကျမတို့တွေအားထုတ်နေတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ပေါ်လာတဲ့ရုပ်သဘောခန္ဓာရဲ့သဘောတွေရဲ့အနိစ္စဒုက္ခအနတ္တကိုကျမတို့ကမြင်အောင်ရှုတယ်။ကာယဝေဒနာစိတ်ဓာတ်ဓမ္မနီးအစစ်စစ်နဲ့လည်းသွားနေပါတယ်။တမာတိနဲ့ပညာနဲ့တွဲသွားနေတာလည်းဖြစ်ပါတယ်။ဝိပဿနာယာနိကနဲ့လည်းသွားနေတာဖြစ်တဲ့အတွက်ကြောင့်ဘုရားဟောဒေသနာနဲ့ကိုက်ညီအောင်ရှုနေကြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့အများနဲ့အတူအားထုတ်ပါ၊ကိုယ့်အလုပ်ကိုယ်လုပ်ပါ၊နေ့စဉ်လေ့ကျင့်ပါ၊ကိုရခြင်းကိုယ်လုပ်ပါ။တရားအားထုတ်တာကိုယ့်ကိုယ်ကိုယ်လည်းကြည့်သလိုသူများကိုလည်းကြည့်ပြီးတော့မြင်လာတာဖြစ်ပါတယ်။အစ္စတကိုဗဟိတရောရှုရတာဖြစ်ပါတယ်။ဒါမှမိမိရဲ့သူမိမိနဲ့သူတစ်ပါးဓမ္မတွေမြင်အောင်ကြည်ခြင်းအဖြစ်ကိလေသာတွေမြင်ပြီးတော့ဒိဋ္ဌိဆင်လာမှာဖြစ်ပါပဲ။အာယုန်နေနဲ့တွေ့လာရင်ကိုယ့်စိတ်ကိုဘယ်လိုထိမ့်မလဲဆိုရင်ကိုယ်တည်းနဲ့ကိုနေပါ။အာယုန်ကိုသူ့အတိုင်းထားပြီးတော့ကိုယ်စိတ်နဲ့ကိုယ့်ကိုယ်မှာဘာဖြစ်လဲဆိုတာကိုသတိထားစောင့်ကြည့်ရမှာဖြစ်ပါပဲ။ပစ္စုပန်တဲ့တဲ့မှာပေါ်လာတဲ့အာယုန်ကိုရှုရမှာဖြစ်တယ်။အာယုန်ထင်ရှားလာအောင်သင်္မင်းသက်သက်ကြီးမလုပ်ရပါဘူး။သတိထားစောင့်ကြည့်တဲ့နည်းနဲ့ပဲထင်ရှားလာတဲ့အာယုံပေါ်လာတဲ့အာယုံနဲ့အလုဆက်လုပ်ပါအာယုံကိုမရွေးချယ်ပါနဲ့ဒါကြောင့်မလို့တဆင်ချင်းသွားပါအခြေခံအားစပါဖြည်းဖြည်းချင်းသွားပါနိုင်တဲ့လောက်သွားပါအဲ့လိုဖြည်းဖြည်းချင်းနိုင်တဲ့လောက်သွားရင်းနဲ့လိုရာခရီးကိုရောက်သွားပါလိမ့်မယ်ရှင်အားလုံးကျေးဇူးတင်ပါတယ်ရှင်โอเคမမမြင့်ခင်ဗျာဒီနေ့ညအတွက်မြဝေသာဓုပါစေနေကြပါဘူးကဲပါကုသနိုင်ဆရာကြီးရဲ့ဂုဏ်ကျေးဇူးကိုလည်းဇောတမမိတ်ဆွေညာအားလုံးနဲ့ယူစီစွာကတော့ပါတယ်ဆရာတော်ကြွမှာခဏလေးတော့မမေခဏလေးလက်ပြန်ဆရာတော်ကြွမှာလက်ပြန်ဆရာတော်ကြွမှာဟုတ်ပြီငါနေမနေ့ကကြွဟုတ်တယ်ဟုတ်ဆရာနော်ဩလေးเอกဆရာတော်ကြွပါဘူးဟုတ်ဟုတ်ကြွပြီဆရာတော်ဒီနေ့ကြွသွားပြီဆရာဩအဲ့ဒါကျွန်တော်ရက်မှာသွားလဲဟုတ်ပြီဟုတ်ပြီအဲ့ဒါလွယ်သွားမှာဆိုတော့အဲ့ဒါဆိုနေ့ပြန်အစီအစဉ်ရတော့7နိုင်မှာပြန်ဆက်မှာနော်ဟုတ်ကဲ့ပါအဲ့မှာတရားထိုင်ခုနိုင်ခုနိုင်ခုနိုင်55မှာအဲဇွန်ဖွင့်မယ်7နိုင်မှာတရားထိုင်ကြမယ်အဲ့အဲ့ဒါလေးဒီကမိတ်ဆွေတွေကိုတည်အောင်ပြပြပေးတော့ကဲရပြီမမမြင်မြောက်ဝင်ပါဟုတ်ကဲ့ပါဆရာအင်းညာဝိပဿနာတရားပွားများအားထုတ်ရသောကုသိုလ်ကောင်းမှုအစစတို့ကိုအမြဲပေးဝေကြပါမယ်ရှင်။ဒီနေ့ယခုဖြူဖြူသမ ्या မြတ်ဘာကဟုမိဘဆရာမျိုးသားဟာနှင့်ကိုမာဆောင်ချက်ပူဆောင်တကအရင်စား၍ရှိသမ ्या လုံးစုံဘုံ37ဖြစ်သမ ्या ဝိနည်းရတို့ကြကြပါသည်ပင်ကဝိနည်းညာတိယံတွေ့တုတုတုအမြအမြအမြရောကြာပါဘုရားသာသုသာသုသာသုတုတုတုမြမြအမြရောကြာပါသာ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 သူတို့မြာမြာမြာသူတို့ကြာသာသာသူတို့သာသူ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 သမမိတ်ဆွေမနမများအားလုံးကိုကျမ်းမှာစိတ်ချမ်းသာ၍လူရာဆန္ဒများပြီးွားကြပါစေ